အမျက <named> ်ဆ <chio> <pause and piano> ုံးယဒနာတရားမျက်ဆုံးယဒနာတန်ကအမျက်ဆုံးယဒနာယဒနာရောမြတ်သုံးပါးပေါင်းတို့နေတဟဒကဝဆရာသခင်ခြေစူးရှင်ဖြစ်တော်မူသောအဂ္ဂမဟာပ ണ്ഡി တာမိုးကုတ်ဆရာတော်ဖျားကြီးညံတော်အားဥဒိတ်ထား၍ရှ िख ောပူဇော်ဖုမျောမန်ျော ရောကြရသောပူဇာဝန္တပဏမကုသိုလ်ကံစေတနာတသ္တံပညာဝရိယတရားတို့ကြောင့်ယောဂီအပေါင်းတို့ရောကောင်းတို့အလိုရှိအပ်တောင်းတအမြနှိုးအပ်ပန်ဆင်အပ်တော်မောဟမနမတိအမြနေယဖြစ်သောနိဗ္ဗာန်သို့လကံတထောင်ငါကိလေသာအပူဒအလောင်တတ်တို့၏ ချုပ်ญาณญายသဲญาဖြစ်တော်နေဗ္ဗံတို့၎င်းစိရခသဲဟိတို့ဤချုပ်ပြญင်းွေလဆာသဲญาအမှန်ဖြစ်တော်နေဗ္ဗံတို့၎င်းမိမိတို့အာထုတ်စေပွားများစေကျင့်ကြံစေဖြစ်ကြကုန်သောဓာနာတိလစေဒနာကံတို့နေတကဝဝိပသနာညာသည် layin myan zwa man nyan thu jesus pyu ywe neiban thu myam maw pyu lwe nai cha di phiset yini dhamma mong namama mitasu myan sin yin jin ba ate 84 jin myo မဂ္ဂဝိပဿနာတရားစဉ်နဲ့လုပ်ငန်းစဉ်ပြန် بوا ဤအဖွဲဓမ္မမောင်ဓမ္မမိသားစုများ၃ယက်တာတရားစကံပွဲပထမအ우ဆုံးနေ့နေ့လယ်ပိုင်းမှာမြတ်ဗုဒ္ဓရဲ့လိုတော်ကြကျေးဇူးတော်ရှင်အဂမဟာပ ଣ୍ ឌိတာမိုးကုတ်ဆရာတော်ဖျားကြီးဤဥပန်ဒိယကိုခံယူပြီးတော့ယနေ့နေ့လယ်ပိုင်းမှာဥစဉ်မြညံမိသမြ အားလုံးသောတရားကြည့်ကြင်စိတ်ကောင်းဝင်ကြတဲ့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့အားဥစဉ်မြအရှုကံအရှုညာတရားများဖြင့်ဂျေဇူးဆက်ခေါ်ကြပြီးမှဖြစ်ပါတယ်တရားတော်များကိုမဟောကြားသေးမီမနာကြားသေးမီမူလတရားပိုင်ရှင်ဖြစ်တော်မူသောအရှင်ရိယဂုံမောဃတိသုံးလောကထွဋ်ထားရှင်တော်မြတ်ပြားအလုံးကိုစီလအေါလေးတွေကြည်ပြီးတော့ อรหันต์องค์เจภิกขุปูโซกระโดจายะอ๋ออารามะติญญิตญุฏ so ิปูโซจายะอ๋ออรหันต์กิเลสตาหุตะมะโตมะกิเลสหุตะโตมะกินสินโดมุโดเมสวาพะยากินสินโดมุโดเมสวาพะยาอรหันต์สิกโกยะยะไหน မကောမှုမန္တမယာတို့ကိုမကောမှုမန္တမယာတို့ကိုကာယကံကာယကံဝစီကံဝစီကံမနောကံတို့ဖြင့်မနောကံတို့ဖြင့်ပြုတော်မှန်မှုပြုတော်မှန်မှုပြောတော်မှန်မှုပြောတော်မှန်မှုဉာဏ်စီတော်မှမှုသောမြတ်စွာဘုရားဉာဏ်စီတော်မှမှုသောမြတ်စွာဘုရားအရဟံ လုမင်းနမေဘုရားတည်းမြတ်မင်းတို့၏သံဃာမင်းတို့၏ဘုဇောရာထုကိုဘုဇောရာထုကိုခံယူတော်မူထိုက်သောမြတ်စွာဘုရားသံဃာမင်းတို့၏ဘုဇောရာထုကိုခံယူတော်မူထိုက်သောမြတ်စွာဘုရားပရိစ္ဆာသမုတ်ပတ်ပရိစ္ဆာသမုတ်ပတ်တရားမြှင်မပြတ်လျံ တန်တရာမတန်တရာမထွန်းမြောက်ရာထွန်းမြောက်ကြတရားကောင်းတို့ဖြင့်တရားကောင်းတို့ဖြင့်မဆိုင်းဖို့ဝင်မဆိုင်းဖို့ဝင်နိဗ္ဗာန်မြည်အောင်နိဗ္ဗာန်မြည်အောင်တုန်သင်ဆုံးမှာတုန်သင်ဆုံးမှာဩဝါဒပေးတော်မူတတ်တော်ဩဝါဒပေးတော်မူတတ်တော်ခြေစွရောရှင် အဂ္ဂမဟာပန္တိတာမိုးကုတ်ဆရာတော်ဖျာကြီးအားမိုးကုတ်ဆရာတော်ဖျာကြီးအားကိုနှုန်နှလုံးကိုနှုန်နှလုံးသုံးပါပြောင်းပြောင်းသံကိုလျှော၍သံကိုလျှော၍ကရောမြနုကရောမြနုရှင်ခူးပါဤရှင်ဖရာ သာတုသာတုသာတုတရားကိုကြည်ခင်တရားကိုလေစားတရားကိုတန်ဖိုးထားကြတဲ့အားလုံးသောဓမ္မမိတ်ဆွေသူတော်စင်များတရားတော်ကိုကြားရှည်စွာနားကြားနိုင်ရန်မိမိတို့မျှတာတဲ့ဣရိယာပုတ်လေးတွေပြင်ဆင်ထားပြီးတော့တရားတော်ကိုရိုးရိုးသေးသေးလေးလေးစားစားမှတ်မှတ်သားသားဖြင့်နားကြားနိုင်ကြပါ၏ ယေ S <S <ess> ာဂ <S ess> ီအပေါင်းတို့ရောကောင်းတို့တရားကိုပဲနာကြတရားကိုပဲအာထုံကြတရားကိုပဲနှလုံးသွင်းကြဖျံမှရှိသေးသောတရားသီသာလင်အတင်းသူတော်ကောင်းပေါင်းတို့ရဲ့တန်တရာဝေဆင်းရဲ့ဝေယောဂပေါင်းမှကျွတ်အောင်လွတ်အောင်ပြနိုင်တာတရားသီသာလင်ရှိလေသောကြောင့်တရားကိုသာလင်ကြိုးစားပြီးတော့နာကြကြတရားကိုသာလင်ကြိုးစားပြီးတော့အာထုံကြတရားကိုသာလင်ကြိုးစားပြီးတော့နှလုံးသွင်းကြ ရဲ့နေနေလေပိုင်းမှာဦးဇင်းမြာအရှုကံအရှုဉဏ်တဏီအပြင်ပြောမယ်ဆိုရင်ပြညက်ခွာနိမ့်တည်းဤဆိုတဲ့တရားတော်ပဲဖြစ်ပါတယ်ပရင်းတဲ့ဘာတရားတော်နိမ့်ခွာနိမ့်တည်းဤပါဘုရားမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကတရားရှုမှတ်ပွားများအာထုပ်တဲ့ယောဂီသူတော်စင်များဟာ ပြန်ပြောမယ်ဆိုရင်ဗုဒ္ဓဘာသာသူတော်စင်များကုသကောင်းမှုတွေပြုပြီးဆိုလို့ရှိရင်တခြားကို suit တောင်းတာလားနိဗ္ဗာန်ကို suit တောင်းတာလားနိဗ္ဗာန်ကို suit တောင်းတာပါဘုရားနိဗ္ဗာန်ဆိုတာက suit တောင်းရုံနဲ့ရပါမလားရပါပါဘူးအဲ့တော့နိဗ္ဗာန်ကိုရောက်ချင်တယ်ရချင်တယ်ဆိုလို့ရှိရင်ဝိပဿနာတရားအားထုတ်ရမယ်ပေါ့ဟုတ်ပါပါဘာတရားအားထုတ်ရမယ် วิปัตตนาเตียนอัธรมิဆိုတဲ့အခါကြတော့လည်းပဲวิปัตตนาကနှစ်မျိုးရှိတာဗောวิปัตตนาကဘယ်နှစ်မျိုးပါလဲနှစ်မျိုးပါပါတမထวิปัตตนาဒီလိုမဟုတ်လားဥစဉ်တော့ติสาวิปัตตนาวิปัตตนาဘယ်နှစ်မျိုးလဲနှစ်မျိုးနှစ်မျိုးပြိတ္တအများကြီးမျက်စွာဘုရားရှင်ကိုတော်မျက်ကြီးကတိဟိခိป္ပဘေညะပုဂ္ဂိုလ်ကြီးကြတော့ မြတ်ဗုဒ္ဓကနေပြီးတော့ပရိသတ်များရဲ့ပညာကရှိသွားပြူပြီးတော့တမာဓိကနောက်လိုက်ပေါ့ပရိသတ်ဘာပုဂ္ဂိုလ်တွေလဲတိဟိခိဗ္ဗဗေညာပုဂ္ဂိုလ်တွေနော်တိဟိခိဗ္ဗဗေညာပုဂ္ဂိုလ်တွေကြတော့မြတ်ဗုဒ္ဓကနေပြီးတော့ပရိသတ်များရဲ့ပညာကရှိသွားတမာဓိကနောက်လိုက်ပရိသတ်များရဲ့ပညာဥမစိတာလားဥစိတာလားဥစိတာပါ ဝိညာဉ်တတ္တဝါတွေကြားတဲ့အခါကာလကြတော့ပရိသတ်မြတ်ရေတမာဓိကာရှည်သွားပညာကနောက်လိုက်တမာဓိကာရှည်သွားပညာကနောက်လိုက်တဲ့အဲဒါကြောင့်မလို့ဦးစင်တို့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကတမာဒိန်ဗိခ္ခဝေဘာဝေထယထာဘုဒ္ဒံဗဇဏာတိမြတ်စွာဘုရားကမဟုတ်ကြဘူးလား ဘေခံဝင်ပရိသတ်၄ပါး चित्ता चित्त မီးတို့တမာဒိထမာဒိတရားကိုဘာဝေထပွားများကြကုန်တော့ပရိသတ်ဘာကိုပွားများခိုင်းတာလဲတမာဒိတမာဒိတရားပြန်ပြောအောင်ဘာတရားတယ်လဲတမာဒိတရားအဲ့ဒါကြောင့်လို့တမာဒိရှေ့သွားပြီးတော့တဲ့ပညာဉာဏ်ကဘာလဲနောက်လိုက်အဲ့ဒါကြောင့်လို့ဘာကိုအရင်ထူထောင်ရမလဲအလုံးပြန်ပြောဘာကိုအရင်ထူထောင်ရမလဲ เออตมาฤโกถูฑองยะเมสุรปริเตทูฑองนี้กะ4မျိုးရှိတာဗောထูฑองนี้กะဘယ်နှမျိုးပါလေ4မျိုးတဲ့အဲ့ဒီ4မျိုးကပရိသတ်ရေနံပါတ်1ကခဏနာနီတဲ့နံပါတ်1ကခဏနာနံပါတ်2ကဖုသနာနီတဲ့နံပါတ်2ကဖုသနာနံပါတ်3ကอนุบรรณနာနီနံပါတ်3ကอนุบรรณနာနံပါတ်4ကฐာပနာနီတဲ့နံပါတ်4က နီးဘနဲ့နီးပါလိုက်ကဲအားလုံးပြောကြည့်အောင်နံပါတ်1ကသစ္စာပါဘုရားနံပါတ်2ကသစ္စာပါဘုရားနံပါတ်3ကအနုပါဒနာနီးယောဂိတ္တိပြင်မှန်းနေမှာဦးဇင်းမေပြောမေးသိလားခင်ဗျာနံပါတ်4ကပါတယ်လဲအဲနီးဘနဲ့နီးတယ်လဲအဲသမာဓိထူထောင်ရမယ့်ဘောသမာဓိအားတွေကောင်းလာမှယထာဘုဒန်ဗဇာနာတိတဲ့ခန္ဓာယုံဏဏပါ ခန္ဓာ၅ပါးရဲ့အပေါ်မှာဖြစ်မှုသဘောပြတ်မှုသဘောတွေမမြင်ပါလားမြင်ပါလားမြင်ပါပါမြင်နိုင်မှုအတွက်ပြည်သက်များရေးဥစဉ်တော့ဝီပညာကရှေ့သွားလားတမာတိကရှေ့သွားလားရှေ့သွားပါအဲ့ဒါကြောင့်လို့ဘာကိုအရင်ထူထောင်ရမှလဲမျိုးတော့တမာတိကိုထူထောင်ရမယ်အဲ့ဒါကြောင့်လို့တမာတိထူထောင်တော့ဤကဗဏ္ဏီကပြန်ပြောကြည့်ရအောင်ခန္ဓာဏီဖူတဏီအနုပါဒဏီ ถาပနာနီနိဗ္ဗာณနီးတဲ့လေလେနီတဲ့နံပါတ်1ကပရိသ័យအာရခဏနာနီတဲ့ဗာနေတဲ့လေခဏနာနီဆိုတာကပရိသ័យတင်းချအဖျင်ယူွတ်တာပါပဲဘာအဖျင်ယူွတ်တာလဲတင်းချအဖျင်ယူွတ်တာတဲ့ပရိသတ်များယဥ်စဉ်တို့လူပုံလူပွားကိုရောက်လာတဲ့အခါကာလကြတော့ယခုခိဗ္ဗဗိညာပုဂ္ဂိုလ်ညံထတဲ့ပုဂ္ဂိုလ်တွေမဟုတ်တဲ့အခါကာလကြတော့ သမားဖြူထုံမယ်ဆိုရင်မြတ်စွာဘုရားကပရိသတ်များဤကဏ္ဍဏီနဲ့လည်းပဲထူထောင်ရမှာပေါ့ထူထောင်ရမှာဆိုတော့ပရိသတ်များဤကဏ္ဍဏီဆိုတာကဥစဉ်တို့တင်းချအေရွတ်အားဖြင့်မှတ်ရမဲဗာရွတ်အားဖြင့်မှတ်ရမဲတင်းချအေရွတ်အားဖြင့်မှတ်ရမဲဆိုတော့ပရိသတ်များဤဥစဉ်တို့ဒါထိုင်ပုံထိုင်နေတရားကောင်းနောက်နေ့မှပြောတာပေါ့ဗျာအဲ့တော့တင်းချအေရွတ်အားဖြင့်ဆိုလို့ရှိရင်ပရိသတ်များဤကိုယ့်ရဲ့အာယုန်လေးကနေပြီးတော့တင်းချရေွတ်အားဖြင့်မှတ်ရမဲနော်ဒီနေ့ သု S <S ံးဘယ်လိုမှမရမေ3နေ့သုံးဘေးပေါ်မှာမရမေဆိုတော့ဝင်လေထွက်လေရဲ့အပေါ်လေးမှာဝင်လေပြီးလို့ရှိရင်မထွက်သွားတာလားထွက်သွားတာလားဟမ်အဲ့လိုဝင်လေထွက်လေရဲ့တစုံကို3ဝင်လေထွက်လေနှစ်စုံကို2ဝင်လေထွက်လေသုံးစုံကို3အဲ့ဒါသုံးပြီးလို့ရှိရင်ပရိတ်သတ်ကြီး3 2 3ဟုတ်ပြီလားအဲ့ဒါလို့လေးမှတ်နိုင်မေဆိုလို့ရှိရင်ယောဂီတို့စိတ်တွေကခေါင်းရောက်တယောက်ရောက်သေးလားရောက်ပါဘူးခေါင်းရောက်တယောက်ရောက်သေးလား ဒီပုံမှာအာယုံရောက်နေလဲဆိုရင်ကဏ္ဍနာဤအပေါ်မှာဘယ်ပုံမှာလဲလဲဒါဥစဉ်တို့အခြေခံကဆက်ပြီးတော့ဒီ3ရပ်တားမှာကျေစုပြုတ်နေတာเนาะပရိသတ်များရေအဲ့ဒါကြောင့်မလို့ဥစဉ်တို့အဲ့ဒီ1 2 3 3 1 1ပရိသတ်ရေအဲ့ဒါလို့လေမှတ်ပြီးလို့ရှင့်ကိုယ့်ရဲ့စိတ်လေးကအာယုံတော်မှစိတ်မပြားတော့ဘူးဆိုလို့ရှင့်နောက်တစ်ခါ၄ကိုတက် Gamma ဘယ်ဟိုတက်ရမလဲ အဲလေးမှာစိတ်လေးကငြိမ်သွားပြီဆိုရင်ပရိသတ်ငါးကိုတတ်ရမယ်ဗောဘေကိုတတ်ရမယ်ငါးကိုတတ်ရမယ်အဲ့ဒီတော့မိမိတို့ရဲ့စိတ်ကလေးကပရိသတ်အများကြီးလောဘဒေါသမောဟအကုသိုလ်စိတ်တွေဝင်နိုင်သေးရဲ့လားတနည်းပြောမယ့်ကိလေသာစိတ်တွေကဝင်နိုင်သေးရဲ့လားမဝင်နိုင်တော့ဘူးအဲ့ဒါဗာဏီနဲ့မှတ်နေတာလေအေးအဲ့ဒါခဏနာနီးနဲ့ပထမအ우ဆုံးမှတ်ရမယ်ဗောအဲ့ဒါဆိုခဏနာနီးကြိုက်တဲ့ပုံကိုယ်ဒီဗာဏီနဲ့မှတ်မယ် ကနနာနီးန ra ဲ့မှတ်မယ်အားအကြောင်းလောဝိပဿနာတရားအာထုံးရတာခက်ခက်ခေခေါက်ရဲ့လားမဟုတ်ပါဘူးမဟုတ်ဘူးပရိသတ်များရေနောက်တစ်ခါနံပါတ်နီးနီးကဘာနေတယ်လဲဖုဒနာနီးဘာနေတယ်လဲဖုဒနာနီးဆိုတာကဟောဒုနာသူတွေအတ္တတ္တပတ္တတ္တဆိုဝင်လေထွက်လေလေးမရှိဘူးလားရှိပါတယ်ဝင်လေလေးကပရိသတ်ຫນာတိပြားကိုမတိုက်ဘူးလားတိုက်ပါတယ်တိုက်တယ်ထွက်တော့လဲမဲ့ဘာလို့တိုက်လဲ နိုင်ဒီပြလေးကိုတိုက်တဲ့အရင်အဲ့တော့တိုက်တဲ့အခါကျတော့ဝင်းလေးလေးကပရေဒိတဲ့အေးတဲ့သဘောကိုစောင်းနေပေါ့ထွက်လေးလေးကနှွေးတဲ့သဘောကိုစောင်းနေဝင်းလေးကလေးကအေးတဲ့သဘောထွက်လေးလေးကနှွေးတဲ့သဘောစောင်းနေအဲ့တော့ပရေဒိတဲ့ဝင်းလေးထွက်လေးလေးကိုမင်းမရအေးတဲ့သဘောနှွေးတဲ့သဘောလေးကိုမှတ်နေရမယ်ဗျာပရေဒိဘာသဘောမှတ်နေရမလဲအေးတဲ့သဘောနှွေးတဲ့သဘောလေးကိုပရေဒိမှတ်နေရမယ် ไอ้หนุ่มมันนี่เม้ဆိုလို့ရှိရင်ပြည်သက်ရဲ့ဥစဉ်တော့ဒီမယ့်ကြိလေတာစိတ်တွေဝင်နိုင်သေးရဲ့လားတန်ย้อนစဉ်ကျိုးတွေဝင်နိုင်သေးရဲ့လားပြည်ရဲ့ဗမာစိတ်လေးကတည်နေတော့လေဝင်လေถั่วเลยมาหนีอาศิษบาหนีเดะเลพุทธนาหนีบาหนีเดะเลพุทธนาหนีအဲ့ဒါတော့စိတ်လေးကမตีလာมาလားตีလာมาလားตีလာမယ်ငိမ့်လာမယ်เอลามะบ๋อစိတ်ကလေးဒီလိုမဟုတ်လားเอ๊ะအဲ့ဒါကြောင့်လို့နံပါတ်2ကบาหนีเดะเล อุปธนาณีနောက်တစ်ခါနံပါတ်3ကဘာနေတယ်လဲအနုပါဒနာနီဘာနေတယ်လဲအနုပါဒနာနီဆိုတာကပရိသတ်ရင်ဝင်လေထွက်လေပါပဲခက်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 ကြည့်ဟောရလားမှန်ဘူးဝင်လေထွက်လေတဲ့ဝင်လေလေးရဲ့အစဝင်လေလေးရဲ့အလယ်ဝင်လေလေးရဲ့အဆုံးဝင်လေလေးအစကနှာသီးပြတ်ကမစားဘူးလားအလယ်ကရင်ကြိုက်အဆုံးကဝမ်းပိုက်အစက အလဲကအဆုံက1/1အဲ့ဒီလေလေက1/1ကနေရောပြန်ပြီးတော့မထွက်လာတာလားထွက်လာတာလားပြတဲ့က1/1ကနေပြီးတော့ယင်ကျိုက်ယင်ကျိုက်ကနေပြီးတော့နာသည်ဗျာဒီလိုမဟုတ်လားအဲ့တော့ဝင်လေလေရဲ့အဆအလဲအဆုံ၃မလုံးကုန်တဲ့မိမိတော့မမှတ်နေရမှာလားမှတ်နေရမှာလားမှတ်နေရမယ်အဲ့ဒါဘာထူထောင်တာလဲ သမာတိထူထောင်တာဗာထူထောင်တာတယ်လေသမာတိထူထောင်တာအဲ့ဒါဆိုရင်ထူထောင်တဲ့နိပ္ပဏီရှိသွားပြီသုံးနိရှိသွားပြီနောက်တစ်ခါနံပါတ်၄ကဗာနီးတယ်လေဌာပနာနီးတဲ့ဗာနီးတယ်လေဌာပနာနီးဌာပနာနီးဆိုတာကပရိသတ်မြ้ายသူကနေပြီးတော့တိနိ3 4လည်းမမှတ်ပါဘူးဝင်လေရဲ့အေးသဘောနှွေးသဘောကိုလည်းသူကမမှတ်ပါဘူးတဲ့ဝင်လေရဲ့အဆအလေအစုံကိုလည်းသူမမှတ်ပါဘူး तू มัดတာကပြည့်ရယ်ဝင်လေရဲ့သဘောထ <laughs> ွက်လေရဲ့သဘောလေးကို तू မမှတ်နေတာလားမှတ်နေတာလားဥပမာဗာနဲ့သူလဲဆိုတဲ့အခါကာလကျတော့လောကမှာဥစဉ်တော့ပရိသတ်များဤတစ်တုံကြီးကိုဥစဉ်တော့ခွဲချမ်းပြီးတော့တစ်တဲ့အမျိုးမျိုးထွက်အောင်တစ်ဆွဲနေတဲ့လွှတ်ဆွဲသမားတွေမရှိဘူးလားမရှိပါဘူးလွှတ်ဆွဲသမားတွေကနေပြီးတော့အပေါ်ကတစ်ယောက်အောက်ကတစ်ယောက်ပေါ့ဗျာအဲ့ဒီနှစ်ယောက်ကနေပြီးတော့ဒီတုံကြီးကိုဆက်ပြီးတော့ခွဲတော့မယ်ဆိုကြတာပြည့်ဘာရိုက်လိုက်တာလဲ เมียนเลยย้ายไล่ดาเนาะบาเลยย้ายไล่ดาแหเมียนเลยย้ายไล่ได้အခါကာလကျတော့ပရိသတ်များရေအပေါ်ကလူကနေပြီးတော့ဒါဆရာဘောဗျာအဲ့ဒီဆရာကတစ်တုံရဲ့ပရိသတ်အဆန်းကိုလည်းမကြည့်ပါဘူးတဲ့အလဲကိုလည်းမကြည့်ပါဘူးအဆုံးကိုလည်းမကြည့်ဘူးသူကြည့်နေတာတခြားလားမင်းကိုလားမင်းကိုမင်းကိုမင်းကတခြားလားဆရာလားအေးအဲ့ဒါကြောင့်လို့အဲ့ဒီမင်းကိုပဲကြည့်တဲ့သဘောတဲ့ပရိဝင်လူရဲ့သဘောထွက်လေရဲ့သဘောကို तू မရှုနေတာလားရှုနေတာလား เออลุชุไปแล้วบาถูทองนี่ล่ะแหละตมะรีถูทองนี่ล่ะอะหรอสู้ยไอ้นี้กูก็บานี้ลูกขอล่ะแหละฐปนาณีอะหรอเจ้านี้บณะนี้เนี่ยแหละเลนีไอ้นี่เลนีเนี่ยตมะรีเตียรี่ถูทองลูกไม่อยากรู้ล่ะเออไอ้นี่เลนีเนี่ยใจ้แต่นี้เนี่ยถูทองดีรู้เหมอล่ะไอ้อ่อปรายเตะนี้เลนีเปลี่ยนเป้อจิเอานัมเบอร์1กาสันธนาณีนัมเบอร์2กาปุจฉนาณีนัมเบอร์3กาสันธนาณีนัมเบอร์4กา ธรรมนาณีนี้บเนนี้ได้ละนี้อณิโลทูท่องပြီးတော့မှปริไตยญาญิမျက်สวะพระญาญิကိုတော်မိက်ကตมะไฑใบขะเวบาเวทยัตถะบุฑันปะษาณาติเตตมะริเตยญาติตีပြီးတော့จีตွားได้อคากาลาเจ้ามาขันถาบัคก็บ่เล่นยามิญญเล่นยามิขันถาบัคก็บ่เล่นยามิญญเล่นยามิสรุปปริยขันถาแห่งตบอเตยญาติကိုอํานไตไม่ที่มาล่ะที่มาล่ะ ทีมัวยเอาตั๋วကိုလည်းပဲเจซุร่อရှင်มูกุษเสียร่อพระอาจารย์ก็ณีပြီးတော့ပဲมูงาแจတ်ท่าခဲ့တာဗောมูဘယ်နာแจတ်တယ်လဲมูงาแจတ်တယ်အဲ့ဒီมูงาแจတ်ကနံပါတ်1ကပရိသတ်ญาယီပရိသတ်သမုပ်ပတ်အခြေခံရမြဲဘာအခြေခံရမြဲပရိသတ်သမုပ်ပတ်နောက်တစ်ခါပရိသတ်ญาယီပြဉ္ညာပရမတ်꽌ရမြဲရုံဏံ꽌ရမြဲတဲ့နံပါတ်2ကပြဉ္ညာပရမတ်꽌ရမြဲရုံဏံ꽌ရမြဲ นัมเบอร์3กะเดฐฐิကိုအတိညာနဲ့ခွာရမယ်ဒေฐฐิကိုဘာနဲ့ခွာရမယ်အတိညာနောက်တခါနัมเบอร์6ကရှုတွင်ရှုွက်ပါရမယ်နัมเบอร์6ကရှုတွင်ရှုွက်ပါနောက်တခါနัมเบอร์5ကတစ္ဆာဆိုင်ကမယ်တဲ့နัมเบอร์5ကတစ္ဆာဆိုင်မူပနဲ့ချက်ပါလိုက်ကဲအားလုံးပြောကြအောင်နัมเบอร์1ကတစ္ဆာဆိုင်နัมเบอร์2ကအတိညာနัมเบอร์3က နံပါတ်၄ကနံပါတ်၅ကတစ္ဆာဆက်ရမြဲဒါဒီမူ၅ချက်ပေါ့အဲ့တော့ဒီမူ၅ချက်ထဲမှာဥစဉ့်လို့မနှက်ပိုင်းကဒါပရိစ္ဆာသမုပ္ပါဒ်ကိုအခြေခံပြီးပြီးပေါ့ဘာကိုအခြေခံတာလဲပရိစ္ဆာသမုပ္ပါဒ်ဆိုတာကတခြားလားအကြောင်းအကျိုးလား အဲအဲ့ဒါကြောင့်အကြောင်းကျိုးဆက်ဆက်ပရိစ္ဆသမုပ္ပါအဲ့ဒါဆိုရင်နှိပ်ပန့်ကိုရောက်မှုရအတွမ်းတဲ့ပရိစ္ဆသမုပ္ပါကိုအခြေခံရမယ်နံပါတ်2ကဗါတယ်လေပြဉ္ညာပရမတ်꿰ရမယ်ယုံနံ꿰ရမယ်ပြဉ္ညာပရမတ်꿰ပြီဆိုရင်လည်းပဲယုံနံ꿰ရတာပဲပြည်သက်ယုံနံ꿰ပြီဆိုလို့ကျပြဉ္ညာပရမတ်မရှင်းသွားတာလားရှင်းသွားတာလားရှင်းသွားတာအဲ့ဒါကြောင့်လို့ဝိပဿနာတရားအားထုတ်မယ်ဆိုလို့ရှိရင်တဲ့ပြည်သက်အများကြီးပြဉ္ညာပရမတ်ကိုခွဲရမယ်ဘာခွဲရမှာလဲ တိုးတွန်းတာကြောင့်မြတ်စွာဘုရားရှင်ကိုယ်တော်အမြတ်ကြီးကပြញ្ញ애တိန်ထပိတံဝဝိဝိဒေနာအိဋ္သဒိနာအက္ကာရေနာပတ္တတိတိဝိပဿနာတဲ့ပြိဋ္ဌေပထမဥဆုံးဘာကိုခွာရမလဲပြဉ္ညာကိုခွာရမလဲဘာကိုခွာရမလဲပြဉ္ညာကိုခွာပြဉ္ညာကိုမခွာဘဲနဲ့ဝိပဿနာတရားအာထုံးနေတဲ့ယောဂီတည်တဲ့ဘာနဲ့ဥပမာတူလဲဆိုတော့ပဲ့ဂျိုးကိုမဖြုတ်ဘဲနဲ့လှေလော်နေတဲ့ပုံကိုယ်လိုပဲတဲ့ပြဋ္ဌေဘာကိုမဖြုတ်တာလဲပဲ့ဂျိုးကို လည်လော်နေတဲ့ပုဂ္ဂိုလ်ပဲကျိုးကုံမတိုင်မချီရတဲ့ကျိုးကုံမမဖြုတ်ဘူးဆိုလို့ရှိရင်ရှေ့ကကြိုက်တဲ့တော့လည်လော်ဒီလိကရှေ့ကိုပြေးပါမလားပြေးပါအဲ့ဒါဆိုရင်ပရိသတ်ရဲ့ဘာကျိုးကိုဖြုတ်ရမလဲပန့်ကျိုးကိုဖြုတ်ရမလဲကျိုးဖြုတ်တယ်ဆိုတာကတခြားခွာရလားပြင်းညက်ခွာရလားပြင်းညက်ခွာရပါဘူးအင်းအဲ့ဒါကြောင့်မလို့ပရိသတ်ရဲ့ပြင်းညက်ပရမတ်ထုံနေရတိတတ်သူမလူမြတ်တဲ့ပရိသတ်များကြီးပြင်းညက်ပရမတ်ကိုမကွဲရမှာလားကွဲရမှာလားမကွဲပါဘူးဟာအားထုတ်တဲ့ယောဂီလေ ဝိပဿနာတရားအာထုပ်တဲ့ယောဂီကဘာကိုရမယ်ဒဲ့လဲပညာပရမတ်ကိုရမယ်အဲ့ဒါကြောင့်မလို့ပညာပရမတ်မကွဲတဲ့အခါကာလကျတော့ပရိသတ်များကြီးဥစဉ်တို့တခါတည်းပညာပေါ်မှာတောင်းတင်နေတာပေါ့ဘေးပေါ်မှာတောင်းတင်နေတာလေပညာပေါ်မှာတောင်းတင်နေတဲ့အခါကျတော့ပရိဟိအာထုပ်တဲ့အချိန်တိုင်းအချိန်တိုင်းအချိုးရှိပါမလားမရှိပါဘူးမရှိဘူးလူတလောက်ခྱི་မပေါတော့ဘူးဗောဗျာအဲ့ဒါကြောင့်မို့ကိုလူတလောက်ခྱི་ပောင်းဖို့အတွက်ပရိသတ်ဘာကိုဖြောက်ရမယ် ပဉ္စတ်ကိုဖြုတ်ရမယ်ပဉ္စတ်ကိုခွာရမယ်ဗောဒီလိုမဟုတ်လားအဲ့ဒါကြောင့်လို့ပဉ္စဉဲ့နဲ့ပရမတ်နဲ့နှစ်မျိုးရှိတာလားရှိတာလားရှိပါပါပဉ္စဉဲ့နဲ့ပရမတ်နှစ်မျိုးအဲ့ဒါကြောင့်မလို့ပြဋိဒတ်များကြီးပဉ္စဉဲ့ကိုလည်းပဲခွာရမယ်တဲ့ပဉ္စဉဲ့ကိုခွာမသားရင်ယုံຫນံကိုမမြင်ပါလားမြင်ပါလားအဲ့တော့ယုံຫນံကိုမမြင်ဖို့ပြဋိပဉ္စဉဲ့ဆိုတဲ့အဖုံကဖုံးထားတယ်ယုံຫນံကိုမမြင်ဖို့ဘာကဖုံးထားတာလဲ အဲယုံနဲ့ကိုမမြင်လို့ပြဉ္ညက်ဆိုတဲ့အဖုံးကဖုံးထားတယ်တဲ့ဖုံးထားတဲ့အတွတ်တာကြောင့်ယောဂီသူတော်စင်များကပြတဲ့လုံးတဲ့လောက်ခီးမပေါကြဘူးသဘောပေါက်ရဲ့လားအင်းအဲ့ဒါကြောင့်လို့ပရိုက်တဲ့ပြဉ္ညက်ဆိုတဲ့အဖုံးကိုမဖွင့်ရမယ်ခွာရမယ်ပရိုက်တဲ့နေပန့်ကိုရောင်းမို့ရအတွက်တဲ့ယုံနဲ့ဆိုတဲ့အဖုံးကဖုံးထားတယ်ဘာဖုံးကဖုံးထားတာလဲ အဲ့ဒါဆိုရင်အဖုံးနဲ့ချက်ကိုခွာလန်းနိုင်မှဗုဒ္ဓဘာသာသူတော်စင်တွေလိုချင်တဲ့နိဗ္ဗာန်ကိုရမယ်ပြည်သိအဖုံးပဲချက်လေဘာဖုံးနဲ့ဘာဖုံးပြန်ပြောပြဉ္ညာအဖုံးနဲ့ရုပ်နာအဖုံးအဖုံးပဲချက်လေချက်ချတ်တဲ့အဲ့ဒါဆိုရင်ပထမအ우ဆုံးလှမ်းရမယ့်အချက်ကဘာဘာအဖုံးနဲ့လဲပြဉ္ညာအဖုံးဘာအဖုံးနဲ့လဲ ปัญญาภงอะระโซยปัญญาကိုခွာရမယ်ဗောဘာကိုခွာရမယ်ปัญญาကိုခွာရမယ်တဲ့ปัญญาဆိုတာကปริเทศตมုပ်ထားတာဗောဗျာปัญญาဆိုတာမလုပ်ထားတာလည်းตมုပ်ထားတာปริเทศอารုံติบีตาลูဆိုတာปรมัตต์ล่ะปัญญาล่ะปัญญาပါนะဆိုတာปัญญาပါปัญญาပါမြาม่าဆိုတာปัญญาပါปัญญาเตยะดีโหลมะล่ะอะระจังมุโลปริเทศหมายยินลูเลยเว้ขันธาเบนะบานะนะเว้ขันธาเบนะบา မြန်မာလည်းပဲအော်ခွေးကြောင်ချက်တွေလည်း၅ပါးပဲအဲ့ဒါကြောင့်ခန္ဓာဘယ်နှပါးလဲ၅ပါးအဲ့ဒါကြောင့်မလို့ပရိသတ်များရေပရမတ်တရားက၄ပါးရှိတယ်လို့ဒီလိုသဘောကြရမယ်เนาะပရမတ်တရားဘယ်နှပါးလဲ၄ပါးအားလုံးသိပြီဒါပရိသတ်ပြောကြည့်ရအောင်စေစေတသိက်ယုတ်နိဗ္ဗာန်ပရမတ်တရားဘယ်နှပါးပြန်ပြောကြည့်ရအောင်စေ ปรมัตต ah yeah. ิญากา4ดิโลຫມို့လားအဲ့ဒါကြောင့်မလို့ပရိသတ်ရေမရှိပြညာရှိปรมัต္တိတဲ့ဗါတယ်လေမရှိပြညာရှိปรมัต္တိအဲ့ဒါကြောင့်မလို့ပရိသတ်ပြညာကိုလည်းပဲမเปยရဘူးเนาะပြညာကိုလည်းပဲမเปยရဘူးတဲ့အဲ့ဒါကြောင့်မလို့ဦးဇင်းတို့လောကသဘောเนี่ยတော့ခေါ်ရမှာလားခေါ်ရမှာလားမပြောရမှာလားပြောရမှာလား อะไรจ๊ะหมูเนี่ยปริยัติหมายถึงปัญญากูแล้วแหละมาเป๋นเนี่ยปรมัตต์กูแล้วแหละมากวยสีเนี่ยบอปัญญากูแหละมาเป๋นเนี่ยปรมัตต์กูแหละมากวยสีเนี่ยไอ้หน่อปริยัติหมายยีวิปัตตนาเตยอัธุเม้สรောปัญญากูก็ว่ารอบ่าเลิกท่ายะเมเป๋ท่ายะเมปัญญากูบ่าเลิกท่ายะเมเป๋ท่ายะเมปัญญากูเป๋ပြီးတော့ปรมัตต์ตဘောป้อมอ๋อมาจี้ยะมาล่ะจี้ยะมาล่ะจี้มาสรောปรมัตต์เตยก็บะนะบา सई सिद्धे यो नेबं अराजोय बढ़ाइ दम याई सई सिद्धे योगा दा तेखटा बराम्मा नेबं सुरागा आतेखटा बराम्मा सई सिद्धे यो सुरागा नेबं सुरागा आतेखटा बराम्मा अराजोय बराम्मा बनाम्यो बराम्मा बनाम्यो ले भाबराम्मा ने भाबराम्मा तेखटा बराम्मा ने आतेखटा အဲ့တော့အတ္တိကရပရမတ်ဆိုတာကနိဗ္ဗာန်ပေါ့အတ္တိကရပရမတ်ဆိုတာကနိဗ္ဗာန်အဲ့တော့နိဗ္ဗာန်ဆိုတာခန္ဓာရှိပါမလားမရှိပါဘူးခန္ဓာဝိမောဒီလိုမှတ်မယ်နော်အဲ့ဒါဆိုရင်ပရိသတ်များရဲ့အတ္တိကရပရမတ်ကနိဗ္ဗာန်ခန္ဓာဖွဲ့လို့မရဘူးဆိုတော့စိတ်စေတေယုတ်ကိုခန္ဓာဖွဲ့ရမယ်ပေါ့စိတ်စေတေယုတ်ကိုခန္ဓာဖွဲ့မယ်ဆိုတော့ပရိသတ်များရဲ့ဒီမှာယုတ်တရားမရှိဘူးလားဗျာအေးယုတ်တရားကိုခန္ဓာဖွဲ့တော့ရုပ်ဘက်ခန္ဓာပေါ့ဘာခန္ဓာလဲလေ ရူပခန္ဓာနောက်တခါပရိသတ်ရေးဥစဉ်တို့ဒီမှာစေသတိစေသတိရှိနေလားရှိနေတာလားအဲစေသတိရှိနေတဲ့အခါကျတော့စေသတိကပရိသတ်များရေးဥစဉ်တို့92ပါရှိတယ်ပေါ့ဗျာဘယ်နှပါရှိတာလဲ92အဲ့ဒီမှာဝေဒနာစေသတိတွေမရှိဘူးလားဗျာမရှိပါဘူးခန္ဓာဖွဲ့တော့ဝေဒနာခန္ဓာနောက်တခါတင်ညာစေသတိတွေမရှိဘူးလားမရှိပါဘူးခန္ဓာဖွဲ့တော့တင်ညာခန္ဓာနောက်တခါပရိသတ်များရေး92ပါတည်းက အခုနှစ်ပါးထွက်သွားပြီဗောဗျာဘယ်လောက်ကျန်တာလဲ50အဲ့ဒီ50ကိုခန္ဓာဖွဲ့တော့တင်ခါရက်ခန္ဓာဘာခန္ဓာတဲ့လဲတင်ခါရက်ဗျာနောက်တက်စိတ်မကြံဘူးလားဗျာစိတ်ကျန်တာဗောစိတ်ကပုံရိပ်အချင်း80နဲ့ကိုအကျဲ120နဲ့တပါအဲ့ဒါကိုလည်းခန္ဓာဖွဲ့တော့ဘာခန္ဓာရမယ်ဝိညာဉ်နဲ့ခန္ဓာအဲ့ဒါဆိုရင်ခန္ဓာဘယ်နှပါးလဲခန္ဓာဘယ်နှပါးလဲ5ပါး อัจฉัญญุอาภิณ์ပြောมาเลยสูญปริตัตมยาอิรูปขันธาเวทเนขันธาติญญะขันธาตินขาเรขันธาวิญญาเนขันธาขันธาเบญบ้าเลยอะหริขันธา5บ้ากะชิสยอรอพญาจีญมยากะมัตตาลွယ်กุบะซีจิงอัจจุงะปริตัตมยาอิผ่องแปรขันษามัตตาปุญญ์เพียงติไหญญ์ งาอีนขันธามาเปรียบโยจิอย่างอ๋อผ่องแปรขันธ์5มัตตาปุพเพปัจจิเวกข์ขันธาบรรณบาลเอ้ออันนั้นสื่ออารมณ์มีพระมองตรดของนี่ရှင်းပါ बी ไอ้ขันธา5บาดีพระเยบาปรมาละหลุบหลุบตรดก็บาปรมาละตินขันธาปรมาบาปรมาละ အရာက um ြောင့်မ enfin လို့ပြိဿများဤဥစဉ်တို့ဒီဖောက်ပြန်တဲ့အဲထဲမှာကိုယောက်ျားမိန်းမបာသလားမပါဘူးခဗျဖောက်ပြန်တာရုပ်ဖောက်ပြန်တာရုပ်ဖောက်ပြန်တဲ့အဲထဲမှာယောက်ျားမိန်းမបာရဲလားမပါဘူးခဗျမပါဘူးပုံကိုတတ္တဝါဘာရဲလားမပါဘူးခဗျဖောက်ပြန်တာဘသူဘာလိုက်ရုပ်တရားနောက်တကခံစားတဲ့အဲထဲမှာကိုယောက်ျားမိန်းမបာရဲလားမပါဘူးခံစားတာဘသူလဲဝေဒနာခံစားတာဘသူလဲဝေဒနာဆက်ပြောအမှတ်သားတာဘသူလဲလဲ ညီညာတင်ညာအဲထဲမှာဘာယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါပါရဲ့လားအဲ့ဒါဆိုရင်ပုဂ္ဂိုလ်တတ္တဝါတွေမစိတ်သုံးနေတာလားစိတ်သုံးနေတာလားပါတရားမှုစိတ်သုံးနေတာလေကရမတရားဘာတရားတွေလဲပရမတရားပြိတ္တရေပုဂ္ဂိုလ်တတ္တဝါတွေမစိတ်သုံးနေတာလားစိတ်သုံးနေတာလားအင်းအဲ့ဒါကြောင့်မလို့ပြိတ္တများရေအဲ့ဒီမှတ်သားတဲ့မှတ်သားနေဆိုတာပြိငါသူကမှတ်သားတာလားသဘောလေးလားအဲ့ဒီသဘောတွေကိုသဘောလေးကိုကံမြတ်လုံးနေမြင်ရပါမလား ဘာမြက်လုံးနဲ့မြင်ရမേညံမြက်လုံးနဲ့ဘာမြက်လုံးနဲ့မြင်ရမേညံမြက်လုံးနဲ့မြင်ရမേအဲ့ဒါကြောင့်လို့ပြည့်ညက်ပရမတ်ကိုွဲဖို့ရည်ကြီးတယ်နော်ပြဋိဒ္ဓများကြီးနောက်တကအစဉ်တော့ပြုပြင်တာတ္ချလာသင်္ခါရလားသင်္ခါရပါဘုရားသင်္ခါရแท้မှာကောပြဋိပုဂ္ဂိုလ်တတဝပါရဲ့လားမပါဘူးဘုံကြမ်းမိမ့်မအောင်ပါရဲ့လားမပါဘူးပြုပြင်တာစင်းစော်တာဘယ်သူလဲလဲသင်္ခါရဘယ်သူလဲလဲသင်္ခါရအဲ့ဒီသင်္ခါရကိုကပြဋိတဲ့ကမြက်လုံးနဲ့မြင်ရပါမလားမြင်ရပါ ဘာမြက်လုံးနဲ့မြင်ရမേညမြက်လုံးနဲ့မြင်ရမേအဲ့ဒါကြောင့်မလို့သူကပရိဒိအရှုညာလားအရှုခံလားအရှုခံပဲနောက်တခါပရိဒိစိတ်ပေါ်ဗျာမိမိတို့အစိတ်ကိုကမိမိတို့မြင်ရရဲ့လားမမြင်ရဘူးသူကလည်းပဲတခြားလားအရှုခံလားအရှုခံတဲ့အဲ့ဒါကြောင့်မလို့ပရိဒတ်များကြီးဥစဉ်တို့အရှုခံခန္ဓာပဏပါအရှုခံခန္ဓာပဏပါလဲ၅ပါအဲ့ဒီခန္ဓာ၅ပါအထေခန္ဓာလားသဘောခန္ဓာလားအထေခန္ဓာလားသဘောခန္ဓာလား တဘောခန္ဓာအဲ့ဒါကြောင့်လို့ပရိတ်သက်များကြီးဥသေလို့ယုတ်ခန္ဓာကတပါနံခန္ဓာက၄ပါယုတ်ခန္ဓာက၄ပါနံခန္ဓာ၄ပါပြောကြည့်ရအောင်ဝေဒနာခန္ဓာသညာခန္ဓာသင်ညာခန္ဓာနံခန္ဓာကဘယ်နှပါအဲ့ယုတ်ခန္ဓာက၄ပါပေါင်းလိုက်တော့ဘယ်နှပါ၅ပါအဲ့ဒါကပြည့်ညက်လားပရမတ်လားပရမတ်တရားဘာတရားလဲ ปรมัตตยาอะระโซยอะดิปรมัตตยาแท้มาปะริตัตตมยายผ่องแผ่ดาเยขันธาดาเยมัฏฐาดาเยปุญญะญันดาเยตีราเยอะเถคันธาละตะโบคันธาละอ๋ออะเถคันธาจีก็တော့ยะคูถ่ายนีดามาตรึดล่ะล่ะตรึดล่ะเอ๊ะอะห่าจังมื้อโจ้ซือด่อชินมูกกุเสียด่อพระជីก็ณีพี่ด้อคุ้ยหองเนคันธากูวิปัตตะนาชุลุมะยะบูดีล่ะม้อล่ะ အဲ့တော့ပရိသတ်ရေဒီခန္ဓာငါးပါးကိုခွင်မြင်ရရဲ့လားမမြင်ပါဘူးမိမိတို့ကံမြတ်လုံးနဲ့မြင်ရရဲ့လားမမြင်ပါဘူးအဲ့ဒါကြောင့်ဝိပဿနာအလုပ်ဓိကံအလုပ်လားဉာဏ်အလုပ်လားမမြင်ပါဘူးအဲ့ဒါကြောင့်လောဉာဏ်လုံးလုံးမဲ့ဆိုလို့ရှိရင်ပရိသတ်များရေခန္ဓာတန်တရာကမလွတ်မြောက်နိုင်တာလားလွတ်မြောက်နိုင်တာလားမလွတ်ပါဘူးအဲ့ဒါကကံအလုပ်လားဉာဏ်အလုပ်လားမမြင်ပါဘူးအင်းအဲ့ဒါကြောင့်မလို့ပရိသတ်ဝိပဿနာအလုပ်ဓိဉာဏ်အလုပ်ဒီလိုမို့လားအဲ့ဒါကြောင့်လောကံပေါ်မှာဘာစင်ရမှာလဲဉာဏ်စင်ရမှာဘယ်ပေါ်မှာဘာစင်ရမလဲ ကံအပေါ်မှာညှန်စင်းရမယ်ဒီလိုမဟုတ်လားအဲ့ဒါကြောင့်မလို့ပရိသတ်များကြီးဥစဉ်တို့ပြည့်ညတ်ခန္ဓာကြီးကတော့မမြင်ရတာလားမြင်ရတာလားမမြင်ပါဘူးအေးအဲ့ဒါကြောင့်လို့ပရမတ်ခန္ဓာကလည်းပဲဘဏ္ဍပါလေ၅ပါးကြက်ပြောင်းပြောကြည့်ရအောင်ရူပခန္ဓာဝေဒနာခန္ဓာသင်ညတ်ခန္ဓာသင်္ခါရခန္ဓာဝိညာဏ်ခန္ဓာခန္ဓာဘဏ္ဍပါခန္ဓာ၅ပါးတခြားလားအရှိကံတရားလား เอออสุกันเตยก็ตัจฉาเนชูวะมาล่ะอสุญญเนชูวะมาล่ะอสุญญเนชูวะแมะดิโหลมะล่ะอะดิคันธา5บายุญนะ5บาเยนโลอะมันเปลี่ยนทวบีสุโลสิปะไรเตยปิญญะโซเดอะพงมะควายไลดาล่ะควายไลดาล่ะปะไรเตยบากูเปลี่ยนทวดาแลคันธากูอะมันเปลี่ยนทวดาบากูอะมันเปลี่ยนทวดาแลคันธากูอะมันเปลี่ยนทวดาบออะระซอยิงคันธากะแลเปปะไรเปลี่ยนเปบะนะบาเดแล5บาอะจิงชุ้งเนาะบาเนบาเดแล ယုံနဲ့နန်းကဘယ်အသေးခန္ဓာလားသဘောခန္ဓာလားသဘောခန္ဓာဆိုတော့ပရိသတ်ရေအဲ့ဒီယုတ်အပေါ်မှာနန်းအပေါ်မှာတောင်းတင်နေလို့ပြီးပါမလားပြီးပါမှာအဲ့ဒါဆိုလို့ရှိရင်အဲ့ဒီယုတ်တရားနန်းတရားကိုတခြားနဲ့ရှုရမှာလားညံနဲ့ရှုရမှာလားညံနဲ့ရှုလိုက်မယ်ဆိုတော့ဖောက်ပြန်တဲ့ယုတ်တရားလေးတွေကလည်းဘယ်ပြိမပြောင်းလဲနေတာလားပြောင်းလဲနေတာလားပြောင်းလဲနေပါမှာနန်းတရားလေးတွေကလည်းမပြောင်းလဲနေတာလားပြောင်းလဲနေတာလားပြောင်းလဲနေလို့သူကိုအနေဆာလို့ခေါ်တာလားအနေဆာလို့ခေါ်တာလား အနေဆာလို့ခေါ်တာလားအနေဆာလို့ခေါ်တာလားအနေဆာအနေဆာဆိုတာဖြစ်ပြီးတော့မပြတ်တာလားပြတ်တာလားအော်ဖြစ်ပြက်ကဘာသစ္စာရှုတဲ့ဉာဏ်ကပြည့်စေဘာပေါ်မှာမဘာဆင်းနေတာလဲအေးပရိသတ်များရေခန္ဓာဘုံမှာဘာဆင်းနေတာလဲဉာဏ်ဆင်းနေတာအဲ့ဒါအကြောင်းမလို့ရုတ်တရနန်တရားတွေကပြောင်းလဲနေလို့ဘာသစ္စာဒုက္ခသစ္စာသိတဲ့ဉာဏ်ကမဂ္ဂသစ္စာသိသွားတာက นองขรรณะมลาราก็นิโรธะทิศาสรุปพระผิดပြီးတော့ပြတ်နေတဲ့အဲထဲတူတော်စင်များယုတ်တရာနန်တရာတွေပါရဲ့လားဟုတ်ပါဘူးယုတ်တရာနန်တရာတွေပါရဲ့လားအဲ့တော့ယုတ်နဲ့ဆိုတဲ့အဖုံးကမကွာနေတာလားကွာနေတာလားကွာနေတာဗောသဘောပေါက်ရဲ့လားဟုတ်ပါဘူးရှင်းရုံရှင်းလားအဲ့ဒါကြောင့်မလို့ပရိသတ်များရေးပြဉ္ညတ်တရားကိုမဖယ်ရမှာလားဖယ်ရမှာလား အဲပြည့်ညက်တရားကိုဘယ်မှာရုံနံဆိုတာကအမှမမြင်ပါလားမြင်ပါလားအေးအဲ့ဒါကြောင့်မလို့ဦးဇင်းတို့တာတကလေးပြောကြရအောင်ဗောတာတကလေးပြောကြရအောင်ဆိုတော့ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးလည်းပဲခေါ်ထားတာရှိပါတယ်ပရင်းသက်ခေမကတုတ်တန်တဲ့ဗာတုတ်တန်တဲ့လေခေမကတုတ်တန်တဲ့ခေမကတုတ်တန်မှာပရင်းသက်ကိုတန်ပီပီဗာပီတဲ့လေ သောတမိမြေမှာယဟန်းကြီးအပါ60ရှိတယ်ဗောယဟန်းပါဘလောက်တဲ့လဲ60ယဟန်းကြီးအပါ60တခါတဲ့ယဟန်းနေဝက်ယန်းနေဝင်းပြီးတော့ဒီအတိုင်းပဲသူတို့ ਧੀ တဲ့ပရိသတ်များရေးအလှရှင်လူမများလူတန်းနဲ့ဆွမ်းအဟာရတွေကိုအလှကံဖုံးပေသုံးဆောင်းပြီးတော့သူတို့နေလာကြတာเนาะနေလာကြတဲ့အခါကြတော့အဲ့ဒီမှာအကြီးဆုံးမထေကြီးကတနေ့တော့အခါကံလာကြတော့မိရှိတယ်အရှင်ဘုရားတို့အရှင်ဘုရားတို့ အရှင်ဘုရားတို့တကားတကမအောင်သူတော်ကောင်းတွေလူတန်းနဲ့ဆွမ်းအဟာရတွေကိုယခုလိုပဲမိဝဲသုံးဆောင်နေမယ်ဆိုလို့ရှင်အရှင်ဘုရားတို့တပည့်တော်တို့အတော့ကအပေတကားကြီးကပွင့်နေပါတဲ့ဘုရားဘာတကားကြီးပွင့်နေတာလဲအပေတကားကြီးပွင့်နေတာပေါ့ယောဂီတို့လည်းပဲယနေ့ဓမ္မမောင်နှမမိသားစုကနေပြီးတော့ဥဆောင်ပြီးတော့ဘယ်တရားဘွက်တွေမကျင်းပါဘူးလားမကျင်းပါဘူးဘုရားပြည့်နေနေစွလည်းပဲမကပ်ဘူးလားဗျာအဲနေစွလည်းပဲဒါကျွေးတယ်ပေါ့လူတန်းနဲ့ပေါ့ဗျာ အဲ့တော့လူသားနာတွေကိုယောဂီသူတော်စင်တွေကနေပြီးတော့တရားတွေမနာဘဲနဲ့ပရိတ်သတ်ရှိတခါတရားတွေအမထုတ်ဘဲနဲ့တွေးခြင်းရာတွေးငေးခြင်းရာငေးနေမယ်ဆိုလို့ရှိရင်ယင်ထဲမှာတရားမကိမ့်ဘူးဆိုရင်ယောဂီဆိုတာပိတာပါမလားပိတာပါမပိတာဘူးဆိုလို့ရှိရင်ပရိတ်သတ်ကျွေးမတင်ပါလားကျွေးတင်မလားပိတာပါကျွေးတင်မယ်ဆိုရင်ပရိတ်သတ်ခန္ဓာနဲ့ဆက်ရတတ်တယ်ပိတာပါဘာနဲ့ဆက်ရတတ်တယ်ခန္ဓာနဲ့ဆက်ရတတ်တယ်ခန္ဓာနဲ့ဆက်ရမယ်ဆိုရင်ပရိတ်သတ်သတတ်ပါမလားမသက်တာဘူးမသက်တာဘူးတခြားတင်လို့လားကျွေးတင်လို့လား ကျွေးယူထားပြီးပြန်ဆက်ရမယ်နော်ကျွေးယူထားပြီးမလုပ်ရမယ့်ပြန်ဆက်ရမယ်တဲ့အဲ့ဒါကြောင့်မလို့ပရိသတ်များကြီးကျွေးတင်လို့ရှိရင်ပြန်ဆက်ရမယ်ယခုလည်းပဲအဲ့ဒါကြောင့်မလို့ဟိုအလို့ရှိရင်လုမပေါင်းသူတော်ကောင်းတွေကတော့ပရိလှူဒန်းလိုက်ပြီးလှူဒန်းလိုက်တဲ့အဟာရတွေကိုကနေပြီးတော့ခြင်းအောင်ပရိသတ်ကြီးဘာအားထုတ်ရမယ်ဝိပဿနာတရားအားထုတ်ရမယ်ဒီလိုမဟုတ်လားအဲ့တော့ဝိပဿနာတရားအားထုတ်ရမယ်ဆိုတဲ့အခါကျတော့လည်းပဲပြည့်ညက်ကိုမပယ်ရမှလားပယ်ရမှလားပယ်ရမယ်ဒါလေးမမေ့စင်တယ်နော် အဲဒီတော့ပြဋိဒ်သားများ၏မထေကြီးကနေပြီးတော့အမေးရှိလိုက်တာအရှင်ဘုရားတို့အရှင်ဘုရားတို့ယခုလို့တာဆွမ်းအဟာရတွေလှူတန်းတယ်လို့ရှိလို့တာစားနေမယ်ဆိုလို့ချင်းအရှင်ဘုရားတို့တပည့်တော်တို့အတော့အပေတကားကြီးကပွင့်တယ်ဘုရားအပြန်ပြောပါဘာတကားကြီးပွင့်နေတယ်ပွင့်နေတယ်ဘုရားအပေတကားကြီးပွင့်နေတာဆိုတဲ့အခါကျတော့ပြဋိသုက္ကဋိရောက်ပါမလားရောက်ပါအင်းဗတ်ဒုက္ကဋိမရောက်ပါလားရောက်ပါလားရောက်ပါအဲ့တော့ရဟန်းတွေကပြဋိကြောက်သွားတာပေါ့ဗျာရဟန်းတွေကြောက်သွားတဲ့အခါအရှင်ဘုရားအားအားဆိုရင် တပိတော့တို့အပယ်တကားပြရအ <laughs> ောင်တပိတော့တို <laughs> ့ကိုဆုံးမဩဝါဒလေးပေးပါအောင်ဆိုတဲ့အခါကျတော့အရှင်ဘုရားတို့တဲ့အရှင်ဘုရားတို့တပိတော့တို့ကဘုဒ္ဓံဗန္တော်ဒုံလဘောဆိုတဲ့ပရိသတ်များရဲ့ဒုံလဘတ်တရား၅ပါးပေါ့ဗျာဒုံလဘတ်တရားကဘယ်နှပါးလဲ၅ပါးအဲ့တော့ဒုံလဘတ်တရား၅ပါးတည်းမှာဘုဒ္ဓဘာတော်ဒုံလဘောတဲ့ဘုရားတာသနာတော်မြတ်ကြီးနဲ့မကြုံနေတာလားကြုံနေတာလားကြုံနေတာဟောသူနာသူတွေလည်းပဲပရိသတ်များရဲ့ယခုတာသနာပန်းနဲ့ကြုံနေတာလားတာသနာတွင်နဲ့ကြုံနေတာလား အဲဒါဒနာတွင်မှာဂျုံနေတယ်တခြားသာသနာလားဖျားသာသနာလားမြတ်စွာဘုရားသာသနာဆိုတာကတခြားသာသနာလားသစ္စာသာသနာလားသစ္စာသာသနာတို့တွေညခုဂျုံနေတာဗောဗျာအဲ့တော့ဘုန်းတော်မတော်ဒုံလေဗောမြတ်စွာဘုရားကြီးကိုတော်မြတ်ကြီးနေလေပဲသာသနာတဲ့လေပဲဂျုံနေပြီးမနှုတ်သာနာဘာဘောဒုံလေဗောလူဘွားကိုလေပဲရနေပြီးတဲ့ဘာဘွားကိုရနေတာလဲဟုတ်သုနာသူတွေလေပဲဘာဘွားကိုရနေတာလူဘွားကိုရနေကြတာเนาะ အဲ့တော့ဗဒိဒရဲ့မြတ်စွာဘုရားကြီးကိုတော်မြတ်ကြီးရဲ့သာသနာတော်နဲ့လည်းပဲဂျုံနဲ့လူဘွားကိုလည်းပဲရမ်းနေတယ်ဒီလိုမို့လားတတ္တံပတ္တိဒုံလပံတဲ့ပရိသတ်များကြီးသဒ္ဓါတရားနဲ့လည်းပဲပြည့်စုံနေတယ်တဲ့ဘာတရားနဲ့လဲပြည့်စုံနေလဲသဒ္ဓါတရားနဲ့ပြည့်စုံနေတယ်တဲ့ဟောတုနာသူတွေလည်းပဲသဒ္ဓါတရားနဲ့မပြည့်စုံနေတာလားပြည့်စုံနေတာလားမပြည့်စုံဘူးသဒ္ဓါတရားမှမရှိဘူးဆိုလို့ရှိရင်ဒီတရားစက္ကံပေါ်မှာမရောက်လာဘူးပရိသတ်ဘာရှိလို့ရောက်လာတာလဲ တရာတရားရှိတော့ပရိသေဒါတရားစက္ကံဘွဲ့ရောက်လာပြီတော့တရားနေနာပြစ်တာဘာပါလာလို့လဲတရာတရားတရားနေအားထုတ်တယ်ဆိုတာဘာပါလာလို့လဲတရာတရားအဲ့တော့ပရိသေတရာတရားနဲ့လည်းပဲမပြေဆုံးနေတာလားပြေဆုံးနေတာလားနောက်တခါပရိသေမြာရင်ပပ္ပ္ပ္စိတာဘာဝဒုံလဘောတဲ့အရှင်ဘုရားတို့တပိရောတို့ယဟန်ဘွားကိုလည်းပဲရနေပြီဘာဘွားကိုလည်းရနေပြီလဲ ยานบัวก็แลย่านနေบีเตะยอกีตุรอรินนี่แลပဲယခုปริเดตญาဤถ้ายินแท้มาตะยากิ้งနေบีဆိုโหลชิงปริเดตญาบาแน่ตูแลဆိုတော့ปริยานนี่เนี่ยตูล่ะบ่บาแน่ตูล่ะแลย้อนอจินปกติอิมะปฏิบัติในอีแก่โตไนบ่หยอดจองอจินขောင်းนี่ก็ปฏิปิเศษดิจี้อิ တော်တို့ဘိတ်ကိုဒီတဲ့အဲ့ထိံဟာအမျိုးသမီးပဲဖြစ်ဖြစ်ပုရိသ္သဟာအမျိုးသားပဲဖြစ်ဖြစ်ဘိက္ခုရေဝတင့်ချံခိစ္စတိတဲ့ဘိက္ခုဟူသောအရာတွက်ထဲမှာပါရတယ်ပရိသတ်ရေဘယ်ထဲမှာပါတာလဲဘိက္ခုဆိုတဲ့အရာတွက်ထဲမှာပါတယ်ယင်ထဲမှာဘာဂိန်းနေလို့လဲတရားဂိန်းနေလို့အရာအကြောင်းမလို့ပရိသတ်များရေအရှင်ဘုရားတို့တပည့်တော်တို့ကပရိသတ်များရေရံဘွားကိုလည်းပဲရာနေပြီဒီလိုမဟုတ်လားဒီအချက်၄ချက်နဲ့မပြည့်စုံနေတာလားပြည့်စုံနေတာလား ပြည့်စုံနေပြီအရှင်ဘုရားတို့တပည့်တော်တို့မပြည့်စုံတဲ့အချက်ကပဋိဒိဋ္ဌိတတ္ထမ ताव နာအတိဒုံလပန်နဲ့ပြည်ဗ ारे လေတတ္ထမ ताव နာအတိဒုံလပန်နဲ့သူတော်ကောင်းတရားတွေယင်ထဲမှာမကိန်းသေးဘူးတဲ့ပြည်ဗ ारे မကိန်းသေးတာလေသူတော်ကောင်းတရားတွေယင်ထဲမှာမကိန်းသေးဘူးတဲ့အဲ့ဒါလည်းသူတော်ကောင်းတရားတွေယင်ထဲမှာမကိန်းဘူးဆိုလို့ရှိရင်အရှင်ဘုရားတို့တပည့်တော်တို့အတွက်ကအပေဒဂါကြီးကပိတ်နေတာလားပွင့်နေတာလား ပွင့်အဝိဆိုတဲ့အခါကျတော့ယဟန်းနေမကြောက်သွားတာလားကြောက်သွားတာလားကြောက်ပါဘူးပုံရိပ်ကြောက်သွားပြီဆိုတော့ဗျာညံပေါ့ဗျာဗာညံတယ်လေဗျာအဲ့ဒါလိုယဟန်းတော်နေကြောက်သွားတဲ့အခါအခါလာကျတော့အရာဆိုရင်အရှင်ဗျာတို့တပည့်တော်တို့တရားတွေနာကြားရအောင်တရားတွေနာကြားရအောင်ဆိုတဲ့အခါကျတော့တပါးကထားပြီးတော့ပြောတယ်အရှင်ဗျာတို့အရှင်ဗျာတို့ မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့သာသနာတော်မှာအာရိယစကံတို့တက်လန်းကြ imate ဆိုတဲ့ပုံကိုယ်ရည်ရပရိသတ်များကြီးဒိဋ္ဌိကိုဖြုတ်ရမယ်တဲ့။ဘာကိုဖြုတ်ရမယ်လဲ?ဒိဋ္ဌိကိုဖြုတ်ရမယ်။ပရိသတ်မနဲ့ပြန်ကြမှာဥစဉ်တို့ဒိဋ္ဌိဖြုတ်တရားလေးကျေးဇူးပြုမယ်နော်။အဲ့တော့ဒိဋ္ဌိကိုဖြုတ်ရမယ်ဆိုတဲ့အခါကျတော့ပရိသတ်များကြီးအတာနဲ့ယဟန်တစ်ပါးကထပ်ပြီးတော့ပြောတယ်အရှင်ဘုရားတို့အရှင်ဘုရားတို့သီခံပါဗျာတဲ့။ဒိဋ္ဌိကိုဖြုတ်မယ်ဆိုလို့ရှိရင်တဲ့။ ปริไตยหมายถึงปัญญามันไม่กวบูဆိုလို့ချင်ဒိဋ္ဌိကမပြုတ်ဘူးတဲ့ပညာမကွာရင်ဒိဋ္ဌိကမပြုတ်ဘူးဒိဋ္ဌိကမပြုတ်ဘူးယုံน่ะမကွယ်ဘူးဆိုဒိဋ္ဌိပြုတ်ပါမလားပြုတ်ပါဘူးအဲ့ဒါဆိုရင်ပရိတ္တမြာရေပညာខွန်ဘိုးကရှင်ဒိဋ္ဌိပြုံးဘိုးကနောင်ပရိတ္တမြာရေပညာខွာဘိုးကရှင်ဒိဋ္ဌိကိုပြုံးဘိုးကနောင်ပထမဥဆုံးဘာပြုတ်ကဘာဘိုးအရင်ပြင်ရမှာလေပညာကိုအရင်ပြင်ရမယ်အဲ့ဒါကြောင့်လို့အရေးမကြည့်တာလားအရေးကြည့်တာလား အရေးကြီးတယ်အဲ့ဒါကြောင့်လို့ပြဉ္ညက်ကိုပြိဋ္ဌေခွာရမယ်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကလည်းပဲပြဉ္ညက်တိန်ထပိတ္တဝဝိဝိဒေနအိဋ္ဌသဒိနအကရေနပတ္တတိတိဝိပဿနာတဲ့ပြိဋ္ဌေဝိပဿနာတရားအထုတ်မယ်ဆိုရင်ပြဉ္ညက်ကိုမခွာလို့ရမယ်ခွာရမယ်ပြဉ္ညက်ကိုမခွာရမှလည်းခွာရမယ်ဆိုတဲ့အခါကလာကြတော့မှ ရန်တစ်ဘာကအပါ60တောင်ဆိုတော့ပဲတစ်ဘာကထားလာတယ်အဲ့ဒါဆိုရင်တပည့်တော်တို့ပဉ္စဉ့်ကိုအရင်ခွာရမှာပေါ့အဲ့ဒါဆိုရင်ပဉ္စဉ့်ခွာနေနိဒ္ဒယိပဉ္စဉ့်အခွာကောင်းနေဆရာကောင်းနေကိုမိဝဲရမယ်ဒီလိုမဟုတ်လားအဲ့တော့မိဝဲရမယ်ဆိုတဲ့အခါကျတော့ပဉ္စဉ့်ခွာနေနိဒ္ဒယိပဉ္စဉ့်အခွာကောင်းနေဟောပြောကောင်းနေဓမ္မဂတိကကိုမချာရမလားဆရာရမလားယောဂီတွေတွေးပြီလားတွေးပါတယ်ဗမာတွေးတာလဲဟုတ်ဟုတ်ဟိုဟိုကတန်္ဃာတွေတန်္ဃာတွေဟုတ်လား အဲ့ဒီတော့ပရိသတ်များရဲ့တခါတဲ့ယဟန်တပါးကနေပြီးတော့အထမထားလာပြီးတော့အရှင်ဘုရားတို့အရှင်ဘုရားတို့မျက်စွမ်းဖျားချင်းကိုတော်မြတ်ကြီးရဲ့သာသနာတော်မှမျက်စွမ်းဖျားချင်းကိုတော်မြတ်ကြီးရဲ့တပိသာတာဝကတွေထဲမှပြဉ္ညက်ခွာရည်နေသိရင်အလုံးမတော်တဲ့ယဟန်ကတော့ခေမကယဟန်ပါဘုရားပရိသတ်ကြီးဘသူတည်းလေခေမကယဟန်တဲ့ပြဉ္ညက်ခွာရာတွေမတော်ဘူးလား တော် रे ပရိသေအဲ့ဒါ ਨੇ အဲ့ဒါဆိုရင်ခေမကယဟန်းကိုမထင်းမြတ်ကြီးကသူ့ပမာနေတယ်လဲပမာသတင်းသုံးတယ်လဲဆိုတဲ့အခါကျတော့သူ့ကိုမလေးလမှာလာလေးလမှာလာလေးလမှာဆိုတဲ့အခါတော့ယဟန်းတပါးကသူကပရိသေဇီတော်အကြောင်းมาသတင်းသုံးတယ်တဲ့ပမာသတင်းသုံးတာလဲသုံးသုံးပါဇီတော်အကြောင်းมาသတင်းသုံးတယ်ဆိုတဲ့အခါကျတော့ပရိသတ်များရေအဲ့ဒါတစ်ခါတဲ့သူ့ရှီကိုတွားကြမယ်တို့တရားတွားပြီးတော့나ကြမယ်ဗောဒီလိုမဟုတ်လား တ anyaan သွားပြီတော့နာကြမယ်ဆိုတဲ့အခါယဟန်ဒီပရိဒိဋ္ဌေအတ္တမသင်္ကန်းဒီကိုပရိဒိဋ္ဌေတပ်ပေးကတပိဋ္ဌေဒီကိုယူအဲ့တော့သွားကြတော့မယ်ဆိုတဲ့အခါကျတော့မထေမြတ်ကြီးကနေပြီတော့အရှင်ဘုရားတို့အရှင်ဘုရားတို့ခန္ဓာလေးသိခံမအောင်ဖေရားခန္ဓာလေးသိခံမအောင်ဖေရားခေမကယဟန်ကဓမ္မကတိကဆိုတော့เจ้ามาရှိခြင်းมาရှိมั้ยဗောဒီလိုမဟုတ်လားဓမ္မကတိကเจ้ามาရှိပါ့မလားရှိပါတယ်ဘုန်းကြီးရဗမာနေရမှာလေလောက်ပြီသူတို့အမျိုးမျိုးပဲသူတို့ဟုတ်လား အဲ့တော့ပဋိပဒ္ဒမြာရေဓမ္မဂရိကတွေကကိုယ့်ចောင်းကိုသိပ်မနေနိုင်ကြဘူးเนาะပြိတ္တိဘာပြုတ်နေရတာသာသနာပြုတ်နေရတာဘောအဲ့ဒါយ៉ាងမလို့ဟိုလောကမှာပြောကြတယ်လေဘုံကြီးဆိုတာဘုံကြီးတယ်တဲ့ဘုံကြီးဆိုတာဘုံကြီးတယ်အဲ့တော့ယောဂီတို့ ਨੇ ဥစဉ် ਨੇ ဘသူကဘုံကြီးလဲလှုပ်ပါလှုပ်ပါယောဂီတွေ ਨੇ ဥစဉ် ਨੇ ဘသူကဘုံကြီးလဲဘုံကြီးလဲဘသူကဘုံကြီးလဲ ဦးစည်ရဘုံကြီးတယ်ဆိုဦးစည်မြန်မာနိုင်ငံနေတာပဲယောကီတို့မြန်မာနိုင်ငံလာပြီးတော့တရားလာတာဗောအခုဘသူညားကိုဘသူကလာရတာလဲရှင်းအောင်လို့ပအောင်ရှင်းအောင်လို့ပအောင်ဘသူညားကိုဘသူကလာရတာလဲအေးအဲ့ဘသူကဘုံကြီးတာလဲជីနိုင်ပါစီជីနိုင်ပါစီအဲ့ဒါအဲ့ဒါပြည်သက်များရေတခါတည်းဆရာတော်ဖခင်ကြီးကနေပြီးအဲ့ဒါဆိုရင်တဲ့ခေမကယံရှိမရှိသွားပြီးတော့စုံစမ်းရမှာဗော ဆုံးစမ်းရမယ်ဆိုတော့အဲဒါဆုံစမ်းကြီးကိုတော့ရွေးလိုက်တာတဲ့ပရိသတ်ကြီးအငငယ်ဆုံးကိုတော့ဒါတက္ကဟောတွွားတွေ့ဘယ်သူကတွွားတွေ့လဲဒါတက္ကရင်တွွားပေါ့ခိမကယံရှိမရှိတွွားပြီးတော့ဆုံစမ်းပါအောင်ဆိုတော့ဒါတက္ကမထင်မကြွားရဘူးလားကြွားရပါဘူးကြွားရတာဘောခိုးကြတော့တက္ကတဲ့ပရိသတ်ကြီးចောင်းသင်္ကန်လေးအထက်မှာတက္က္ကအပြင်ကနေပြီးတော့အရှင်ဘုရားခိမကအရှင်ဘုရားခိမကဆိုတော့ဟဲ့အပြင်ကခေါ်နေတာဘယ်လိုလဲ တပိတော့တဲ့ကောသံပြီပြီကအရှင်ဓာတကပါဗျာသ <laughs> ူတို့တော့ရှင်နေသုံးကြတယ်နော်ရှင်ဓာတကပါဗျာဆိုတော့ဟဲ့ဓာတကဘာကိစ္စရှိလို့လဲကျောင်းဘော်တက်ခဲကျောင်းဘော်ကြွားခဲကြွားခဲဆိုတော့ပြန်ကျောင်းဘော်ကြွားသွားတော့အရှင်ဗျာတပိတော်တို့ပြည့်တဲ့ဘရလာတာလေဒါတို့အမေးဖြစ်လို့လုံတော့ဗရလာတာလေအဲကောသံပြီပြီကလာတာပါအဲ့ဒီမှာတပိတော်တို့ယန်းကြီးအပါ60က อရှင်พญาเยปริไตญญาเยปัญญาขรณีไนถะยิตะยาโกนาจินุโหลบาพะยาบาตะยาเนละปัญญาขรณีไนถะยิสุรอะชินพญาชีเมชิลาไปรสังซันดาบาพะยาศีพญาปี้เดขาจะรอจัมมาเยก้าวมะก้าวลาไปรสังซันดาบาพะยาสุรเดขาจะรอธาดะกาเตงาชีดารอม่ํามาบีเตดาใบเมงาจัมมาเยมะก้าวบูปริไตงามะจ้วยไหนบูบูปริไตบาต้องไลเตงาต้องไลเตบาต้องไลดาเล เอออะห่าจังมะลุปริยัติญาติเปาะดาเปาะมะย้อซิเน่บาได้แหละเปาะเออปริยัติญาติอุซินโตเปาะดอเปาะกาวเน่บ่อดิโลหมอล่ะอุซินโตปริยัติญาติดาอภีอเม้สูดาดาตชาละปิญญะละปิญญะละดาใบเม้โกเย่ยินแท้ก็ปริยัติอภีสูดาแล้วขันธาบะเนบาอเม้สูดาแล้วขันธาบะเนบาโกก็แลขันธาบะเนบา nga ba be da ba mai yin thae ka do shin ni ya mai bo yin thae ka do shin ni ya mai a ra jao pyo da pyo ma yo sin ne a ra pinyat ko le ma pe ne paramat ko le ma kwe ya bu de lo ma ho la a ra pinyat ko le ma pe ne paramat ko le ma kwe ya bu de pinyat ko pe yin le be a pe cha dat de paramat kw yin le be neibban ne loe dat de pinyat ko pe yin pe yin paramat kw yin ไหนไปไหนลั้วตัดเดอะนี่တော့မိမေတို့ကပြင်းညက်ကိုမပင်မလားပင်မလားရှုပ်ကုန်ပြီဟောလာအဲအားအကြောင်းလို့ပြောတာပြောမရောစင်နေရင်းတဲကဘာဖြစ်နေရမှာအဲကိုယ့်ရဲ့ညာတဲကရှင်းနေရမှာဘောအားအကြောင်းမလို့ပရိသတ်များရေဒီခါတည်းဟိုကနေပြောมาလိုက်တာငါရှိတာလဲပဲမန်းတယ်ဒါဗိမဲ့ငါအကြမ်းမရမကောင်းတိဘူးပရိသတ်များရေမมาလိုက်တာလာมาလိုက်တာလာ มาไล่ได้อีกคาจ้ะတော့ဒီจ้တော့ပရိတ်သတ်ရပြင်လာတဲ့အရှင်ဘုရားတို့အရှင်ဘုရားတို့ခေမကယဟန္တာတော့ရှိပါတယ်ဘုရားဒါပေမဲ့မှာလိုက်ပါတယ်ဘုရားงาလှောင်ပေါင်လှောင်ပေါင်သူတို့ကလည်းงาจမ်းမရေးမကောင်းသေးဘူးဒီလိုမဟုတ်လားအဲ့ဒီတော့ယဟန္တာဘားကထားလာတယ်အရှင်ဘုရားတို့တဲ့အဲ့ဒီကိုတော်တရားကိုမနာခြင်းတော့ဘူးတဲ့ဘာဖြစ်လို့လဲဆိုတဲ့အခါကျတော့သူကงาသုံးနေလို့တဲ့ nga thong ni lo ba phit le nga thong ni lo shin ne tu ga pa rait ta mya yi u zin lo pye nyet ko tu sin yet la ma sin mu de de thi ma kwae de ko lo de ya ko ma na chin mu de de thi ma kwae de ko lo de ya ko ma na chin mu yogi de yo de thi ma kwae de ko lo de ya ko na chin da la ma na chin le pyan bo ha lo di ga de thi ka shi de dha da a man nai pyaw da le pa rait ta mya yi အဲ့ဒါကြောင့်မလို့ပရိသတ်များရေတခါတည်းခင်မကယန်းကအနာဂတ်ကြီးဗျဘာကြီးလဲလဲအနာဂတ်ကြီး तू ကပရိသတ်များရေဥစဉ်တော့ပြောတာပြော तू ကမရောတော့ဘူးဒီလိုမဟုတ်လားအဲ့ဒါကြောင့်မလို့ပရိသတ်များရေ तू ကငါးအတုံးနေတဲ့ငါးအတုံးနေတဲ့အတော့ဒါကြောင့်ငါမပြုတ်တဲ့ကိုတော်ရဲတရားကိုမနာခြင်းဘူးဒီလိုမဟုတ်လား အဲ့တော့အဲ့ရနဲ့ပဲတခါတဲ့မနာကျင်ဘူးဆိုတဲ့အခါကျတော့တန်ဃာရီပရိသတ်များကြီးတခါတဲ့စိတ်တွေဟိုဟိုစိတ်တွေတခြားကြမတန့်ဘူးပေါ့ဗျာအဲ့လိုဖြစ်မှကျတော့တခါတဲ့မထင်ပြကြခင်မကရင်ပြင်းမနဲ့သဘောမထားပါနဲ့သူငါသုံးနေတာကဒိဋ္ဌိပြုတ်မပြုတ်သွားပြီးတော့ဆုံစမ်းပါအောင်ပရိသတ်ကြီးဘယ်နှခေါက်ရှိသွားပြီလဲနာတော့လည်းလည်းတူလာပြီဗောဟုတ်လားအဲ့ဒါတခါတဲ့ပရိသတ်များကြီးတခါတဲ့ပထမတစ်ခေါက်တုန်းကတော့ဒါပရိသတ်အေးရအေးချမ်းပေါ့နောက်တစ်ခေါက်ကျတော့ပရိသတ်မျက်ဆောင်တွေတထိုးထိုးနဲ့သွားပြီနော် သွားတဲ့ခါကျတော့အရှင်ဖုရားခေမကအရှင်မြတ်ခေမကဟဲ့တန်တကရဟန်းလာပြန်ပြီလားလာပြန်မလာဘူးဖျားအေးဘာကိစ္စရှိလို့လဲငါရှင်ဆိုတော့အရှင်ဖုရားကကုနာကဘာတော့လိုက်တယ်ငါတော့လိုက်လို့တဲ့အရှင်ဖုရားကဒိဋ္ဌိမကွာရတဲ့ကိုရတော်တရားကိုမနာခြင်းမှုပြောတယ်အရှင်မြတ်ဒိဋ္ဌိကွာမကွာပြောပါအောင်အမေးရှိပါအောင်ဆိုတော့ပရိသတ်များကြီးဟိုးကိုရတော်ရဘာတီးနေတာလဲအနာအော်ငါကဒိဋ္ဌိကွာနေပါပြီကွာဒီလိုမဟုတ်လား เอ่อดุฏฐิควานิบาบิสร้อตอดาบันตระกาอนาคันดิโลหมอล่ะอะน่ะตะคายเตะปริไตยเปลี่ยนลาเปลี่ยนบิเปลี่ยนลาได้ก็อาชิพยาเตะตูก็ดุฏฐิควานิบาบิพะยาเออดุฏฐิดอกควานิบิสร้อตูก็งาต้งฤดากะคันนางาบาเตะกะเบยคันนากูตูก็งาคอนฤดาแลเอาเปมชาชี้ฤดาโหสาแท้มาดอกดิลอกชาไม่ชี้บ่วะเปลนบัวกูดอกชาชี้ฤดาห่อนล่ะ พระย่ะขานางาบาอปอมมาปริยัติเยเบขานาอปอมมาเป๊ะๆฤทธิ์ขวาพี่สู้ตะบาได้ล่ะงาบาลงล่ะครับตะบาได้ล่ะงาบาลงล่ะงาบาลงอปอมมาฤทธิ์กะไม่สิ้นซอดล่ะสิ้นซอดล่ะสิ้นซอดพี่ปริยัติเนี่ยไอ้ที่โดมมาตะคาเนี่ยตัวก็ณีไปแล้วปริยัติตะบากาถ่าละไปขานางาบาได้ก็เบงาเบอปอมมาตัวก็ฤทธิ์กัดနေล่ะแลตะบากาถ่าละในอาการโดมมาเฮ้ฑาตกามะธิจั่วบาโอ้ปริยัติบะนก๋อชีท้วยพี่เลยอะชินพี่ธุอนัยมะจิเนี่ยเนาะ ဒီနိုင်ငံကြီးမဟုတ်កောင်းဟုတ်လားပရိသတ်များရေအဲ့ဒါចောင်းမလို့တပည့်တော်ဒီတစ်ခေါက်ပဲသွားတော့မယ်ဖေះနောက်မသွားတော့ဘူးเนาะတပည့်တော်အေးပါကွာတိခံပါဘောဒီတစ်ခေါက်လေးသွားပါဦးဟုတ်ပြီလားဒီမှာလည်းပဲတိခံတဲ့ကုထုံးထုံးရှိတယ်လीဟုတ်လားပရိသတ်များဆုံးလိုက်じゃပါဆိုအဲ့ဒါတစ်ခါတည်းဒါသာကမထင်မကြွရပြန်လာလာကြွရပြန်လာလာကြွပါဘောကြွတဲ့အခါကာလာကြတော့အရှင်ဘုရားခင်မကရှင်ဘုရားခင်မကဆိုတော့ဟဲ့ဒါသာကလာပြန်ပြီလားလာပြန်ပါပြီဖေះဘာကိစ္စလဲ အရှင်ဘုရားကဂုဏကပြောကြတယ်ဟောငါးငါးသုံးလိုက်တာခန္ဓာငါးပါးတည်းอ่ะဘယ်ခန္ဓာဘုငါးသုံးတာလဲပရိသတ်များရေရှားရေးနေတာနော်အဲ့ဒါနဲ့ဩဒါတကမင်းတို့ယန်းအပါ60ကတော်တော်တရားနာခြင်းနေတဲ့တူတယ်ယောဂီတွေတော့ဗာနာခြင်းနားလေနည်းနည်းနားခြင်းနားလာများများနားခြင်းနားလာဒီယုတ်တွေမတတ်ပြတ်ကြည်ထားအောင်မဟုတ်ပြီလားအဲ့ဒါအဲ့ဒါပရိသတ်များရေတစ်ခါတည်း တောခာပာြာတာကရင်ဖြားကကခခကတတာခ်အစရတ်သကလာရာမကပခစရာမာသခမကတ်ပခမာအပသမာသတတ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 ောင်လည်ပသမသသရပခတ်။ အဲ့ဒါကြောင့်မလို့ပရိသတ်များရေတခါတည်းသူတို့တွေပရိသတ်တရားရအောင်မို့အရေးကိုခေမကယဟန်အပေမန်းခံပြီးတော့မကြွတာလားကြွတာလားဥစဉ်ကလည်းယခုတော့ပဲဒီနေ့တော့ပရိကားပို့မဲ့လူရဲ့ပြန်ပြီးတော့လဲကြိုတဲ့လူတော့ပေါ်လာပြီပေါ့ဗျာဟိုကြုံမဲ့လူမပေါ်လည်းပဲဥစဉ်ကအပေမတ်ခံတော့ကုန်းကြောင်လာမှာပါပြန်တယ်ဟုတ်လားအခုတော့အလူစီယံပေါ်လာပြီနော်ပရိသတ်များအဲ့ဒါအဲ့ဒါပရိသတ်ရေခေမကယဟန်တခါတည်းမကြွတာလားကြွတာလား จ้วยดับขิมะยันปริตต์หมายัยตะคาจ้ำมะยะก้องเยล้าไม่ก้องบ่จ้ำมะยะไม่ก้องเบ้เนตะคาเรตะย้ายะหมู่อะเยโกตะคาเรเขมกะยันจ้ำมะยะโกนောက်ทาพี่รอปะเรยันอะ60ซีโกจ้วยพี่เนาะจ้วยแหละจ้วยโหแหละยอกก็ยอกก็ปริตต์หมายัยงาชินโตถ่ายจ่าถ่ายจ่าถ่ายบีบาบีพะยาอะหรือตูโรกก็แหละโหอ่ะเขมกะยันกะยันนี่อะเม้งไม่ရှိล่ะล่ะไม่ရှိล่ะ ကခက်မရ်မပာခော်စ်ု်ုစကစင်ကာရော်ရော်တက်ခုမု်လာအ်ခကဟော်သ်လုရေခကမကဟော်သလ်အစကလ်ပ်ဟု်တှ်အစမာကရတ်လမ်တခမ်တမော်လာအရှင်နှထရထရလု်ပဟောတတသသကတ်ရတ်မကာထာတာလ။ ထိုင်ကြပါဦးထိုင်တဲ့အခါအခါလာကြတော့အဲ့ဒီမှာခေမကရံကနေပြီးတော့ငါရှင်တို့တဲ့တပိတော့ကူးမေးတာကိုအရှင်ပြတို့ပြင်ရမယ်ဒီလိုမဟုတ်လားပြင်ရမယ်ဆိုတော့အမေးအဖြေလေးနဲ့တရားဟောတာပေါ့ခေမကအရန်ကဘလို့ဟောတာလဲအမေးအဖြေလေးနဲ့ဟောတာအဲ့ဒါနဲ့ငါရှင်တို့တဲ့ကုမုဒ္ဒရာဂျာကြီးကို追ဘူးသလားလောပါလောပါသူတို့ကလည်းကုမုဒ္ဒရာဂျာကို追ဘူးသလား追ဘူးပါရဲ့ကုမုဒ္ဒရာဂျာကဘလို့နေလဲ เออปริตตมยายโหกุมภกตราจารย์ไม่ widetilde ปู่แล้วบรมมาจารย์รอบ widetilde ปู่มาบ่แกยอกีโหบรมมาจารย์กู widetilde ปู่ล่ะปู่เลยนี่แหละอืมล่ะดาบ่ฮล่ะเอโหปริตตมยายโหยันเนี่ย widetilde ปู่ไปแล้วโซบิแล้วอะไรဆိုရင်กุมภกตราจารย์ជីมาได้5မျိုးရှိတဲ့ဘယ်နှမျိုးရှိတာလဲ5မျိုးရှိတယ်ปริตตัยปွင်ချက်ရယ်ปွင်ဘတ်ရယ် ဖူးစံရေဖူးငုံရေတီးခင်းရေဘယ်နှမျိုးရှိတာလဲကဲအားလုံးပြန်ပြောကြည့်အောင်ပွင်းချက်ပွင်းဘက်ဖူးယောဂီတို့အူစင်းအောင်မျက်စိလေးအောင်တော့မလုံးနဲ့တော့ပွင်းချက်ပွင်းဘက်ဖူးစံဖူးငုံတီးခင်းတို့ပြန်ပြောအောင်ပွင်းချက်ပွင်းဘက်ဖူးစံ ภูงอตีกินเบ็ดမျိုးရှိတာလဲငါးမျိုးပဋိဒေချာကြီးကဘာချာကြီးလဲဟမ်ဦးစိងကဘရုံမာဆိုသူတို့ကုမုတ်ထတာတွေ့ဘူးလားဆိုတော့သူတို့မတွေ့ဘူးလုံပုံနေရောล่ะအဲ့ဒါကြောင့်မလို့ပြည့်ဘရုံမာจาတ်တ်ထမ်းလိုက်ပြ๋าဟုတ်လားအဲ့ဒါဆိုအလုံးတွေ့ဘူးတယ်ဗောအဲ့ဒါဆိုရင်ဘရုံမာจาတ်ဆိုတာက ਪਰ မတ်လာပြည့်ညက်လာပြည့်ညက်ပါဗျာနာမပြည့်ညက်ဗောဘာပြည့်ညက်တယ်လဲ နာမပညာပြည့်ပညာတရားတွေခွာရမှာเนาะပညာတရားဘာလို့ आ မှာလဲခွာရမှာဥစဉ်ကဒီဥပမာလေး ਨੇ ခန္ဓာနဲ့ဟပ်ပြီးတော့ကျေစုပြူမှာပြိဿများကြီးအဲ့တော့ယောဂီတွေတေးသေးချာချာမှတ်တဲ့နေနော်အဲ့ဒါကြောင့်မလို့ပြိဿများကြီးဥစဉ်တို့ဗရုံမာအကြမ်းပါတဲ့မျိုးရှိတာလဲ၅မျိုးပြန်ပြောကြည့်ရအောင်ပွင့်ကြက်ပွင့်ပတ်ဖူးစံဖူးကိုပြီးခင်ဗရုံမျိုးရှိတာလဲအဲ့ဒီ၅မျိုးပေါင်းစုစားတာကိုဘာလို့ခေါ်တာလဲ บะรุมาจาบาโลโกราเลบะรุมาจาสรว่าเปลี่ยนเปาะปะระมัตละปิญญะละปิญญะบานามาปิญญะบาปิญญะเตเลปะรุมาจาเอนามาปิญญะปริยตตะเมอะราโกยะขุบะนะปองปองไลดาเลงาปองปองไลปิบะนะปองปองไลดาเลงาซุงาปองปองไลเตอะคขาจาโดปะไรปวงเจตติปวงปัตติพูซันติพูงกุญติตีกินติมะผิดตวาดาละผิดตวาดาละดาบิเมบะรุมาจาสรดากะมะม้วยดาละม้วยดาละ ปฤฏฐะได้บรุหมจารย์สุร่าม้วยดาลล่ะม้วยดาลล่ะไม่ได้ครับปฤฏฐะนี่บาชิโลม้วยดาลเลยอนันติอนันติโลม้วยดาลบาชิโลม้วยดาลเลยอนันติอกุฐิก็มักขึ้นเมบรุหมจารย์สุร่าก็ปัญญาอนันต์กะปรมัตบรุหมจารย์สุร่าก็ไม่ได้ครับอนันต์กะปรมัตปัญญาเนี่ยปรมัตที่ณခုนี่ရှင်းဟိုยึดကြီးတယ်ဟုတ်ပြီล่ะအဲ့ဒါကြောင့်မလို့ปฤฏฐะญา၏အဲ့ဒါဆိုရင်အဲ့ဒီบรุหมจารย์ကြီးကပြန်ပြောปรมัตล่ะปัญญาล่ะ ပါပညာလေနာမပညာပြိအနှန်းက ਪਰ မပညာအရာကြောင့်လို့ပညာတရားနဲ့ ਪਰ မတ်တရားဆိုတာကနဲ့ပညာတရားဆိုတာကရှားလေပြောက်လေကြလေပြောက်လေပညာတရား ਪਰ မတ်တရားဆိုတာကရှားလေတွေ့လေကြလေတွေ့လေပရမတ်တရားပညာတရားဆိုတာကရှားလေပြောက်လေရှားလေပြောက်လေပညာတရား ਪਰ မတ်တရားဆိုတာက ปรมัตตญาปรมัตตญาก็ชายยังไม่ด้ด้ดาลล่ะด้ดาลด้ดาลบ่ปัญญาตญาโซราก็ชายยังไม่เปี่ยวดาลล่ะเปี่ยวดาลเปี่ยวเด้อะห่าจังมะรู้อ้าลุเข้าถึงนาตูดิมาอภัยโซราไม่ใช่พูล่ะใช่ใช่อภัยโซราปรมัตต์ล่ะปัญญาตล่ะปัญญาตล่ะอภัยโซราปรมัตต์ล่ะปัญญาตล่ะปัญญาตล่ะอะห่าโซปัญญาตตญาก็ชายยังบ่เพิ่นมาเลยเปี่ยวเปี่ยวอะห่าโซยิมิมิรู้อภัยโซราไม่ใช่พูล่ะ ਨੇ ਨਾ ਗਯੋਗੀ ੜੇ ਮਾਫੀ ਬੂ ਨਾ ਯੋਗੀ ੜੇ ਅਫੇ ਸੀਦਲਾ ਸੀ ਨਹੀਂ ਬੇ ਬੀ ਆ ਮਾ ਸੀ ਨਹੀਂ ਠੂ ਲੈ ਮਾ ਨੋ ਹੌਲਾ ਨਾ ਅਫੇ ਸੁਦਾ ਸੀਦਲਾ ਸੀ ਨਹੀਂ ਬੇ ਆਹਦਾ ਸੋ ਪਿੰਜਟ ੜਿਆ ਕੋ ਸ਼ਾ ਜੀ ਮੇ ਅਫੇ ਯੇ ਅਫੇ ਮੇ ਸੀ ਬੂ ਲਾ ਸੀ ਨਹੀਂ ਬੇ ਅਫੇ ਯੇ ਅਫੇ ਕੋ ਬਲੂ ਕੋ ਅਫੂ ਕੋ ਬੇ ਅਫੋ ਯੇ ਅਫੇ ਕੋ ਬਲੂ ਕੋ ਅਫੂ ਅਫੋ ਅਫੋ ਯੇ ਅਫੇ ਕੋ ਬਲੂ ਕੋ ਅਫੇ ਯੇ ਅਫੇ ਕੋ ਬਲੂ ਕੋ ဟုတ်လားဘီလာတော့ခေါင်းပြီးတဲ့ဘီဖြစ်နေုံမဲနော်ဒီနေ့အဲ့ဒါကြောင့်မလို့ပြဉ္ညတ်တရားကရှာရင်မပြောက်တာလားပြောက်တာလားပြောက်လာတယ်အဲ့ဒါကြောင့်မလို့ပရိသတ်များကြီးပရမတ်တရားဆိုတာကရှာရင်မတွေ့တာလားတွေ့တာလားတွေ့ပါဘူးပရမတ်တရားဆိုတော့တခြားလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဘူးပြဉ္ညတ်ခန္ဓာလားပရမတ်ခန္ဓာလားပရမတ်ခန္ဓာအတ္တိခရပရမတ်လားတင်ခရပရမတ်လားတင်ခရပရမတ်တင်ခရပရမတ်ဒီလိုမဟုတ်လား အဲ့တော့ပရိသတ်များရေခုဒါတဖြည်းဖြည်းနဲ့ပရမတ်တရားတွေရှင်းတော့မနော်အဲ့တော့ပရိသတ်များခုနကဗြုံမာကြာကြီးကိုဘယ်နှဆုဆုလိုက်တာလဲငါးဆုအဲ့ဒီတော့ငါးဆုဆုလိုက်တဲ့အခါကျတော့ပွင့်ချက်တွေပွင့်ပတ်တွေဖူးစံတွေဖူးငုံတွေတီးခင်းတွေမရှိတော့ဘူးလားမရှိပါဘူးအဲ့တော့ပရိသတ်ဖူးစံလေးကိုမွှေ့ကြည့်မယ်မမွှေ့ပါလားမွှေ့ပါလားမွှေ့ပါပါပရိသတ်ဘာရှိလို့မွှေ့တာလဲမရှိပါဘူးအဲ့ဒါဆိုရင်ဖူးစံကပညာပါပဲပညာအနှန်းကပရမတ်ဖူးစံကပညာပါပဲ อนาคตปรมาอะไรโซยปริไตยหมายิอัตถีงาซุงาบองဖြစ်သွားပြီဆိုတော့ปริไตยบรုံးมาจาဆိုတာရှိသေးလားရှိသေးပါဘာဖြစ်လို့မရှိတာလဲပညာမရှိပါဘူးဟုတ်ပြီဟုတ်ပြီဘာရှိလို့မရှိတာလဲပညာမဟုတ်လို့မရှိတာပါဗျာအဲ့တော့ปัญญาเตียชายีมเปี่ยวตัวดาล่ะเปี่ยวตัวดาล่ะဟုတ်ပြီအဲ့ဒါဆိုရင်อัตถีปริไตยဟိปွင်ဘတ်ကိုပဲနန်းๆปွင်ဟိုพระพูซังကိုပဲนันๆพู่งုံကိုပဲนันๆอ้าวนั่นนี่ไม่ရှိတာล่ะရှိတာล่ะ အနံ့ကပါတယ်လေပရိသတ်အဲ့ဒါဆိုလို့ရှိရင်လေအဲ့ဒီငါးစုငါးပုံဖြစ်သွားတာကပရိသတ်တန်ဓာနာပညာလိုခေါ်တယ်။ဗာပညာလိုခေါ်တာလေတန်ဓာနာပညာသူ့တန်တန်းနဲ့သူမဖြစ်သွားတာလားဖြစ်သွားတာလားဖြစ်သွားပြီ။အဲ့ဒါဆိုလို့ရှိရင်ပရိသတ်များရဲ့အဲ့ဒီငါးစုငါးပုံလိုကိုပရိသတ်ရဲ့ဥစဉ်တို့စုပုံလိုက်မယ်အလုံးကြီးပြောင်းလုံးလိုက်မယ်ဗောပရိဘယ်လိုလုပ်လိုက်မယ်အလုံးကြီးပြောင်းစုပုံလိုက်တဲ့အခါကျတော့သူ့ကိုသမှုဟပညာလိုခေါ်တယ်။ဗာပညာလိုခေါ်တာလေသမှုဟ ဒါပေမဲ့အဲ့ဒီအလုံးကြီးကိုမှုေ့ကြည့်တော့လည်းပဲမမှုေ့မလားမှုေ့မလားမှုေ့ပါဗျာအမွှေးနှပ်ကပျောက်သွားရဲ့လားမပျောက်ပါဘူးဘာဖြစ်လို့မပျောက်တာလဲပရမတ်ဖြစ်လို့ပါခင်ဗျာဒီလိုမဟုတ်လားဒါပေမဲ့ပရင်းတဲ့ခုနာကအပွင့်ချက်တွေပွင့်မတ်တွေရှိသေးလားမရှိပါဘူးဘာဖြစ်လို့မရှိတာလဲပြဉ ्ञ ဖြစ်လို့ပါခင်ဗျာဘာဖြစ်လို့လဲပြဉ ्ञ ဖြစ်နေလို့မပျောက်သွားတာလားပျောက်သွားတာလားပျောက်သွားပြီအနှံ့ကပျောက်ရဲ့လားမပျောက်ပါဘူးပြန်ပြောကြဘာဖြစ်လို့မပျောက်တာလဲ ព្រះពញ្ញានៃបរម័ននៃក្កွယ်ពីឡាក្កွယ်ពីអរដូច្នេះបរិយថាញាយឧសិននោះអំមុងនេះပြုတ်លុយឡើងឯញាបាទរីលុយឡាមិនអំមុងនេះပြုတ်ឡើងឡៃមេបរិយថាយកណ្ណាអពញ្ញាតែអតិអំមុងនេះគូមួយជីតែកាលចរមមួយមកឡាមួយមកឡាមិនបាទព្រះបើទូកមួយដាឡេមិនបាទអេអណ័ងឈីលូមិនបាទមួយតែអណ័ងឈីលូមួយដាឡាមួយដាឡាមិនបាទអរចាំលូអណ័ងកផ្ចង់ទោយឡាមិនចង់បាទអណ័ងកបា ปรมาปัญญาฎิกะมาเปียงล่ะล่ะเปียงล่ะล่ะเปียงล่ะอะหะจ๊ะมะโลปริยัติเยปัญญาเตยฎีก็มาเปียงล่ะมาเปียงล่ะล่ะเปียงล่ะเปียงล่ะพี่อะดึโลกะคิมกะยันก็ณีภิรอะสินน่ะอะสินน่ะปัญญาฎีโขควลาดาเนาะเอลูควานเลควานล่ะปี่เดคากะลาจาโดมางาฉินโดอะระซูโลจิงาฉินโดปัญญาปรมากวยภีล่ะหลุบมาหลุบมาปัญญาปรมากวยภีล่ะ ရေဒါကြီးပြောင်းလွှဲလာတာကတခြားလားပြင်းရလား မပြောင်းတဲ့အနှံ့ကတခြားလားပရမတ်လားအင်းအဲ့ဒီလိုပညာပရမတ်ကွမ်မီဆိုရင်ငါရှင်တို့တရားအထုတ်ကြရအောင်ဘာလို့ရမလဲတရားအထုတ်ကြရအောင်အဲ့တော့တရားထိုင်မယ်ဆိုတော့ပရိသတ်ထိုင်ဖို့ထိုင်နေလေးနောက်နေ့မှကျေးဇူးပြုမယ်နော်အဲ့တော့ငါရှင်တို့တရားတွေထိုင်ကြရအောင်ဆိုတော့စုလိုက်ကြပါစုပရိသတ်များတမေဝေထိုင်ကြမယ်ပေါ့ဗျာဒီလိုမှော်လားဘယ်မဲ့လက်ကလေးအောက်ကထညာဘက်လက်ကလေးအပေါ်ကနေစသည်စသည်အားဖြင့်ပရိသတ်များတခါတဲ့ခေမကရံကနေပြီးတော့တခါတဲ့ပရိသတ်များတရားမထိုင်နိုင်ကြဘူး ထိုင်ခိုင်းနားလားထိုင်ခိုင်းတဲ့အခါကျတော့ငါရှင်တို့ယခုတရားထိုင်နေတာဘသူတွေလဲပရိသတ်ကြီးမမေးဘူးလားအခုတရားထိုင်နေတာဘသူတွေလဲအမလေးကြီးကြဲတာသူတို့ကအမလေးအခုပဲပဋ္ဌမကပေါက်နေပြီသူတို့ဟုတ်လားဟုတ်ကဲ့ငါရှင်တို့တရားထိုင်နေတာဘသူတွေလဲဆိုတော့ယဟန်းနေပါဖေယားယခုတရားနာနေတာဘသူတွေလဲ kelas ตอบีบ่ตูตอะปรมาขณานี่บ่ป้องแน่วะหรออะอะปริตตมยายตะค๋าเดอะกูงาชินโตเตะเตียท่านนี่ล่ะปรุเลอยันนี่เตะอะยันนี่ยันนี่เตียท่านจ์ท่านจ์สุรปริตตนี่เตียท่านจ์ล่ะบ่ทันแน่อะคาจาတော့6นาทีတော့ยောက်ไปสุรงาชินงาชินโตเตียอ้าท้องย่าดาอศีปิดะล่ะปริตตมยายဝင်ลิถွက်ลิมาค้ายบีเนาะอศีปิดะล่ะสุรอศีปิบาเดพะยาบะเน่มินิฉิดีดาเลอศีปิดะล่ะ ทาง Gamma เนี่ยเสียดีดาวเปลี่ยนมาบ่หรออะหราเนี่ยประเด็นนายอยู่วะเราฉิลาบี้งาสินุอสินเปียดละเปียโดมเปียละหืมเปียโดมเปียหรอเนาะต่อจากประเด็นมายะตคานะมะเนงาเซหลอหยอกลาบี้งาสินุอสินเปียยะละตุตุเปียวตูถ้ากะจ้างกูเมาะหรออสินเปียดบู้พะยะเดสร้องงาสินุบากะอสินเปียดะแล สรุปไประดิษฐ์ดูคองจีก็เลยไปผ่องเปลี่ยนลาพี่ฉีตะลงจีก็เลยไปเล่าบะเล่าบะเล่าบะตรุก็เลยเอามาเล่นดาดาดาไประดิษฐ์โหโกถ้วยดิเลยฮ่ะค้าจีก็เลยไปอิงกันเนี่ยตูแหละปูโตป่ะครับไประ잿โจจีก็เลยอิงกันเนี่ยตูแหละปูโตป่ะครับอศีลปี่ดิล่ะปูโตป่ะครับไอ้นี่တော့ไประยะหันนี่ก็นี่ไปတော့ไปยกตัวล่ะดูคองนี่ฉีทอกดิค้าฤาค้าจีก็เลยพะยะกระซุทุราดุโล ดูก้องကြီးก็เลยตะคามมาไอ้ลมไม่ผิดผู้บางอဲ့တော့ปัจจุบันนี่ดูสุดเเต่ตัณห์6รอบสุดเเต่ตัณห์ปองสุดเเต่ตัณห์ค้าสุดเเต่ตัณห์ปริเดยกุ๊สุดเเต่ตัณห์ตุตัณห์เนี่ยตุไม่หยอกตั้วปูละคุณน่ะยันนี่บ่ะผิดตั้วละเลปลอกตั้วบ <laughs> ียันนี่บ่ะผิดตั้วละเลอะน่ะจมุกคุณน่ะตยาสินนี่ပြောเก๊ด่ะปริเดยมานี่ยันนี่บ่ะผิดตั้วบีละไม่หยอกตั้วยังคุยโยคีนี่บ่ะผิดตั้วบีละ 誒ပြဋ္ဌာန်းပါအရិလို့ပေါ်ဒါတရားအာမထုတ်သည်လို့ပေါ်ဗျာအဲ့ဒါတစ်ခါတဲ့အဲ့ဒါဆိုရင်ငါ့ရှင်တို့တဲ့အဲ့ဒီဒူးကြီးကိုပေါင်ကြီးကိုခြေောက်ကြီးကိုជីဖျာတခြားနဲ့ជីခိုင်းတာလားညံနဲ့ជីခိုင်းတာလားជីခိုင်းတဲ့အခါကာလာကျတော့ဒူးကောင်းကြီးတစ်ခုလုံးကလည်းပဲတွတ်ဖွဲ့ဖွဲ့တဲတဲတဲတလုံးလုံးတယုတ်ယုတ်နဲ့ပရိသတ်ရင်မဖောက်ပြန်နေတာလားဖောက်ပြန်နေတာလားဖောက်ပြန်နေပါဖောက်ပြန်နေတယ်ပရိသတ်ဒူးကောင်းကြီးတစ်ခုလုံးခြေောက်ကြီးတစ်ခုလုံးပေါင်ကြီးတစ်ခုလုံးခါးကြီးတစ်ခုလုံးဒီလိုမဟုတ်လားပရိသတ်ရင်ဘာပြင်းညက်ရောက်သွားပြီလဲ ပရိသတ်ဘာမြင်တဲ့တမှုဟာပြညာဒူကောင်းကြီးတစ်ခုလုံးလို့ပြောခဲ့ပြီလေပေါင်ကြီးတစ်ခုလုံးဒီလိုမဟုတ်လားကုဏကဒူးတန်တန်းချစ်တဲ့လုံးတန်တန်းဒီလိုမဟုတ်လားယခုပရိသတ်ညာကြီးတစ်ခုလုံး ਨੇ ဒူးကြီးတစ်ခုလုံးခါကြီးတစ်ခုလုံးကပရိသတ်မဖောက်ပြန်နေတာလားဖောက်ပြန်နေတာလားဖောက်ပြန်နေတာဆိုတဲ့အခါကလာအကြောမှာငါရှင်တို့တဲ့အဲဒါဆိုရင်အဲ့ဒီဒူးကြီးတစ်ခုလုံးကိုမကြည့်ပါနဲ့ဖရာပရိသတ်ညာကြီးထင်ရှားတာလွေးကိုကြည့်ပါဖရာ บาลีကိုကြည့်ခိုင်းတာလေဒူးကြီးတခုလုံးကြည့်ရမှာဟုတ်ရဲ့လားအဲ့ဒီထင်ရမှာထင်ရှားရလေးကိုမကြည့်ရမှာလားကြည့်ရမှာလားထင်ရှားရနေကြည့်လိုက်တဲ့အခါကျတော့ပရိသတ်ရဲ့ခုစစ်ခဏလို့ပရိသတ်မဖောက်ပြန်ဘူးလားဟုတ်ပါဘူးညာလေးနဲ့ကြည့်တော်ရှိသေးရဲ့လားရှိသေးပါဘူးပရိသတ်မရှိရကမရှိတာလားရှိလျက်သားနဲ့မရှိတာလားရှိသေးပါဘူးအဲရှိလျက်သားနဲ့မရှိတော့ဘူးဒီလိုမဟုတ်လားအဲ့တော့ရှိလျက်သားနဲ့မရှိတော့ဘူးဆိုတော့ဖြစ်ပြီးတော့မပြတ်သွားတာလားပြတ်သွားတာလား အံပြည့်ပြည့်တော့ပြတ်သွားတာတဲ့ဒူးကောင်းကြီးတစ်ခုလုံးကိုကြည့်နေမယ်ဆိုလို့ရှိရင်ဘာနဲ့ဥပမာတူသလဲဆိုတဲ့အခါကျတော့ပရိသတ်များကြီးရေမြောင်းလေးမှာပေါ့ဗျာပရိသတ်ကြီးရေမြောင်းလေးနဲ့အတူရေစည်းနဲ့အတူ ng ားတွေကပြတ်စည်းနေတယ်ပေါ့လိုက်ပန်းနေတဲ့အခါကျတော့ဗျိုင်းကထိုင်းပြီးတော့စောင့်နေတယ် ng ားတွေကမြားတဲ့အခါကလာကျတော့ဘယ် ng ားကိုပရိသတ်ဗျိုင်းကကြောက်ရွံ့မနေသင့်ဘူးဖြစ်နေတယ်ဗျိုင်းကပရိသတ်ဘယ် ng ားကိုကြောက်ရွံ့မလဲ ng ားကနည်းနည်းလေးလားအများကြီးလား เอออามญาจิไอ้นี่တော့มา བྱ ိုင်းရင်တဲ့မင်းရဲ့အာယုံအแทမပြဲ့ထင်လာတဲ့ငါ့ကိုကောက်လိုက်ပါတော့ བྱ ိုင်းပါရမယ်ငါရမယ်ယခုလဲပဲပရိသတ်အများကြီးငါအามญาจิជីနေလို့ငါရရပါမလားမရပါဘူးဗျာဒုကောင်ကြီးတစ်ခုလုံးជីနေလို့ပရိသတ်ရဲ့ဖြစ်ပြက်ကိုမြင်ပါမလားမမြင်ပါဘူးဗျာပေါင်းကြီးတစ်ခုလုံးជីနေလို့ဖြစ်ပြက်ကိုမြင်ပါမလားမမြင်ပါဘူးမမြင်နိုင်ပါဘူးဘာလို့ជីရမယ်ထင်ရှားရလေးကိုជីရမယ်ဘာလို့ជីရမယ် အဲအဲ့လိုထင်ရှားရလေးကိုကြည်ရမယ်ဆိုတဲ့အခါကလာကြမှာပရိသတ်များရံတော်တွေထင်ရှားရလေးကိုမကြည်တာလားကြည်တာလားကြည်ပါထင်ရှားရလေးကိုကြည်လိုက်တဲ့အခါကျတော့ပရိသတ်ရဲ့ဖြေးလိုက်ပြဲလိုက်ပေါ်လိုက်ပြပြောက်လိုက်ချက်ချင်းပေါ်လိုက်ချက်ချင်းပြက်လိုက်ခုပေါ်လိုက်ခုပြက်လိုက်ပြတခြားမြင်တာလားဖြစ်ပြက်မြင်တာလားဗာမြင်သွားတာလေဖြစ်ပြက်မြင်သွားပြီပရိသတ်များအဲ့ဒီတော့မှဖြစ်ပြက်ကဘာသစ္စာ ชุระญัญญะกะบาติสสะเตตวะรากะบาติสสะนองขัณนามะลารากะบาติสสะเออะหะจำมะโลปะริเตมะยะเยยะหันโดริตะคะระปิญญะกุมปิญญะด้วยกุมมะเปลาราล่ะเปลาราล่ะเปลานะในอะคันกะละจะรอปะริเตตะช้ามินาล่ะผิ่บๆมินาล่ะบากูเปลัยหลุเล ပဉ္စဉ္ဇကိုပင်လိုက်လို့ဒီလိုမို့လားပဉ္စဉ္ဇကိုပင်လိုက်တဲ့အခါကျတော့ဗရေဒူကောင်းကြီးကို追ပြီးဆိုတော့ဒူကောင်းကြီးအပေါ်မှာပရိသတ်များကြီးဒူကောင်းဆိုတာကရုပ်တရားဒူကောင်းဆိုတာကရှုပ်တရားဖောက်ပြန်တဲ့သဘောလေးကနန္တရားဖောက်ပြန်တဲ့သဘောလေးကနန္တရားအဲ့ဒါကြောင့်တော့ဒူဆိုတာကပဉ္စဉ္ဇဖောက်ပြန်တဲ့သဘောလေးကပရမတ်ဒူဆိုတာကပဉ္စဉ္ဇဖောက်ပြန်တဲ့သဘောလေးကပရမတ်ပရမတ်သဘောတရားကိုတို့တို့မ追သွားတာလား追သွားတာလား အဲ့ဒီဖောင်ပြားနဲ့သဘောတရားလေးကဖြစ်ပြီးတော့ပြက်သွားတာလားပြက်သွားတာလားဒုက္ခောင်းကြီးကဖြစ်ပြီးတော့ပြက်သွားတာလားသဘောလေးကဖြစ်ပြီးတော့ပြက်သွားတာလားမဟုတ်ပါဘူးရှင်းအောင်လို့ရှင်းအောင်လို့ဒုက္ခောင်းကြီးကဖြစ်ပြီးတော့ပြက်သွားတာလားသဘောလေးကဖြစ်ပြီးတော့ပြက်သွားတာလားမဟုတ်ပါဘူးအဲ့ဒီသဘောလေးဖြစ်ပြက်အแท้မှပရေတ္တရေးရုပ်တရားနံတရားပါရဲ့လားမပါပါဘူးရုပ်တရားနံတရားပါရဲ့လားမပါပါဘူးအဲ့ဒါဆိုရင်ဂုဏ်ကပြိဉ္ညာဆိုတဲ့အဖုံအခုယုံနယ်ဆိုတဲ့အဖုံအဖုံပဲနှက်ချက်လေ အဖုံ nah la, e esa, <S S iti, းနှစ်ခ oh ျက်ကိုခွာလန်နိုင်မှတခြားရမှာလားနှိမ်ပြန်ရမှာလားအဲ့ဒါကြောင့်မလို့ပရိသတ်များရဲ့အဲ့ဒီဖောက်ပြန်တဲ့သဘောလေးကဖြစ်ပြီးတော့မပြတ်သွားတာလားပြတ်သွားတာလားအလုံးပြောဖြစ်ပြက်ကဗာတိစ္စာရှုတဲ့ဉာဏ်ကဗာတိစ္စာသိသွားတာကဗာတိစ္စာနောင်ခန္ဓာမလာတာကဗာတိစ္စာအဲ့ဒီမှာပရိသတ်များရဲ့အပါ6ချက်ဖြစ်ပြက်တယ်မြင်ဖြစ်ပြက်တယ်မုံဖြစ်ပြက်တယ်စုံးတခါဖြစ်ပြက်မြင်တခါဖြစ်ပြက်မုံတခါဖြစ်ပြက်စုံးတဲ့အခါကလားကြတော့ ပရိသတ်မြားယဟန်အပါ60လို့ပရိသတ်တောတာမှတည်တာဗော။ဗာတည်သွားပြီ။တောတာဗာတည်သွားပြီ။အရှင်ဘုရားခေမကသတိတော်တို့တောတာဗံတည်ပါပြီဖရာပရိသတ်ယဟန်ချင်းချင်းပြောကောင်းနေနော်။အဲ့ဒါနဲ့ပရိသတ်ရေယခုယဟန်အပါ60ဗာတည်သွားပြီလဲ။တောတာဗံတည်သွားပြီဆိုတဲ့အခါကျတော့မာခေမကယဟန်ကနေပြီးတော့ငါအရှင်တို့တဲ့ခန္ဓာဉာဏ်ရင်သိအောင်မယ်။ခန္ဓာဉာဏ်ရင်သိအောင်ပါဘုရား။မဆင်ဉာဏ်ရင်နံအောင်မယ်။မဆင်ဉာဏ်ရင် ခဏကြာရင်သေအောင်မယ်နာအောင်မယ်သေအောင်မယ်ဗောအဲ့ဒါ ਨੇ ပြည်ထပ်မြားရေဦးစင်းတို့အသေးကလွတ်အောင်ကြိုးစားကြရအောင်ဖရထပ်ပြီးတော့ရှူကြရအောင်ဗောထပ်ပြီးတော့မရှူတာလာရှူတာလာရှူတော့ level ပြည်တိုင်းအလုံးပြောကြေးရအောင်ဒူကောင်းကပြညာဒူကောင်းကပြညာကောင်းကပြညာလက်ကပြညာဖောက်ပြန်တဲ့သဘောလေးက ပါရမပါရိဒိပဉ္စက်ကိုကြည့်ရမှာလားပါရမတ်ကိုကြည့်ရမှာလားဟမ်ပါရမတ်ကိုကြည့်တဲ့အခါကလားကြတော့ပရိဒိရဲ့တခြားတွေးတာလားပါရမတ်တွေတွေးတာလားအော်ပါရမတ်ဆိုတာကကံမြလုံးနဲ့မြင်ရပါမလားမြင်ရပါလားဗာမြလုံးနဲ့မြင်ရမင်းညံမြလုံးနဲ့မြင်ရမင်းပရိဒိရဲ့အဲ့တော့ညံမြလုံးနဲ့ပါရမတ်သဘောတရားလေးတွေကိုမကြည့်တာလားကြည့်တာလားကြည့်ရအောင်ပါရမတ်သဘောတရားဒီအထယ်လားသဘောလေးတွေလားသဘောလေးတွေဆိုတော့ဖြစ်ပြီးတော့မပြတ်ပါလားပြတ်ပါလား အဲ့တော့ဖြစ်ပြက်ကဘာသစ္စာရှုရဉဏ်ကဘာသစ္စာအဲအဒိလောပရိသျာမြာရေးဥစဉ်တို့ဒုက္ခသစ္စာနဲ့မဂ္ဂသစ္စာနဲ့တွဲနေပြီဆိုလို့ရှိရင်သမုဒိယသစ္စာနဲ့မလွဲနေမှာလားလွဲနေမှာလားအဲသမုဒိယသစ္စာချုပ်လို့နှောင်းခဏမလားတကားတခြားလားနိဗ္ဗာန်လားနှခါဖြစ်ပြက်မြင်နှခါဖြစ်ပြက်မို့နှခါဖြစ်ပြက်ဆုံးတဲ့အခါကာလကြတော့အရှင်ဘုရားခင်မကသတိတော်တို့တရာကန်တိပါပြီဖရာပြည့်စက်ဘာတိသွားပြီတဲ့လေ อ่าตระหนักดีตัวบาบิสุเรอะขาจรปริยัติอาจารย์เขมกะยะงาชินุคาอ่าซินเยมเติยงมเหมมะสินจัญยินมะสินก็แน่ๆจัญแลยามๆจัญแลนันน่ะเวอนันลุอองจูซาเมบอปริยัติเยอะดอสับปิ๊ดมะชู่ค้านดาล่ะชู่ค้านดาล่ะ ชุไกเนี่ยအခါကြတော့ပရိသတ်မြားဆက်ပြီးတော့ရှုလိုက်တော့3ဃဖြစ်ပြန်မြေ3ဃဖြစ်ပြန်မဟုတ်3ဃဖြစ်ပြန်ဆုံးတဲ့အခါကြတော့တဲ့တခြားလားအနာကံလားအနာကံပါဘုရားအရှင်ဘုရားခေမကတပည့်တော်တို့အနာကံဒီပါပြီဖေညာပါပြီးသွားပြီလဲအနာကံဒီသွားပြီခေမကယန်းကလည်းအနာကံပဲဒီလိုမဟုတ်လားအဲ့ဒီတော့မှတခါတဲ့ပရိသတ်မြားကြီးအနာကံလည်းပဲခန္ဓာမကြံတာလားကြံတာလားကြံတာပါဘုရားခန္ဓာကြံရင် မဆင်ချင်ရင်နောင်မဲအဲ့တော့ပရေဒတ်ကြီးအနံအသိမလွတ်အောင်ဆက်ပြီးတော့ကြိုးစားကြရအောင်ဆိုပြီးတော့အဲ့တော့ဆရာတပည့်မကြိုးစားကြတာလားကြိုးစားကြတာလားအဲ့လိုကြိုးစားလိုက်တဲ့အခါကျတော့ပရေဒတ်ကြီးဒီအခါကျရဖြစ်ဖြစ်ဒီမြင်ဖြစ်ဖြစ်ဒီမုံဖြစ်ဖြစ်ဒီဆုံးလေးခါဖြစ်ဖြစ်မြင်လေးခါဖြစ်ဖြစ်မုံလေးခါဖြစ်ဖြစ်ဆုံးတဲ့အခါကလာကြတော့အတော်ကင်းကွာပြီးတော့တခြားဖြစ်တာလားယဟန္တာဖြစ်တာလား အဲ့တော့အရှင်မြတ်ခေမကတပည့်တော်တို့အာသောတရားကြီးကင်းคว้าသွားပါပြီဘုရားဆိုတဲ့အခါကျတော့အရှင်ဖုရားတို့တပည့်တော်လည်းပဲအာသောတရားကြီးကုံပါပြီဘယ်ပြိတ္တေဆရာတပည့်တွေဘာဖြစ်သွားတာလဲဘာဖြစ်သွားတာလဲရမ်းတာတွေဖြစ်သွားပြီပြိတ္တေဒီလိုမဟုတ်လားအဲ့ဒါအခြေခံကဘာကိုခွာလိုက်လို့လဲအေးရမ်းကြီးအပါ60ဘာဖြစ်ပြီရမ်းတာပါဘုရားယောဂီတို့လည်းပဲဘာဖြစ်ပြီ ประเร่เอาล่ะไม่ผิดหรือล่ะตณะเสียก้องไล่ตาเนาะโยคีโดไม่ผิดหรอกอุตสึนแล้วบ้ามากไม่ผิดเอ๊ะประเร่เนี่ยอะถ้าผิดอู้ซ้าจูซ่ายะมาบ่จูซ่ามาโตบวมาจูซ่ามาเอ๊ะอะไม่เย็นๆๆจิ่นน่ะจิ่นอึนเพี้ยนะโลตลอดတော့မပေါက်ยောက်จင်းตลอดတော့ยามေးตาประเร่ยั้งออนတော့ย่องออนတော့ไม่จูซ่ายะมาล่ะจูซ่ายะมาล่ะ လျှောက်လန်းနေတဲ့ပုံကိုယ်ဒီတနေ့ပန်းနိုင်ကိုမရောက်မလားရောက်မလားရောက်ပါပါပဲ။ပြေဒီတနေ့ထဲစူးစားလို့ရပါမလားမရပါဘူး။မနှက်ဖြံရောမစူးစားရမလားစူးစားရမလားစူးစားရပါဘူး။အဲ့တော့မနှက်ဖြံတရားနာလာဦးမလားမရောက်ပါဘူး။အကြောင်းကျိုးညီညွတ်ရင်လာပါမယ်ဖုရားဒီလိုဖုရားတဲ့ဘလို့ဖုရားမလဲအကြောင်းကျိုးညီတယ်ပါပါပဲ။နောက်တစ်ခါကသင်္ကြန်ရက်ကမတိသေးရင်လာပါမယ်ဖုရား။ဘာဖြစ်ရင်မတိသေးရင်လာပါမယ်ဖုရား။အမှတ်ထားကုဗေနာလူ မတွေးလို့ရှိရင်အဲအားအားကြောင့်လို့မှတ်ထားမယ်နော်ပြိတ္တများကြီးအားအားကြောင့်လို့ပြိတ္တများကြီးခေမကရဟန်းနဲ့ရံကြီးအပါ60ပါဖြစ်သွားပြီရံနာဖြစ်သွားပြီအတ္တာပြိတ္တများကြီးတခြားမြင်လို့လားသစ္စာမြင်သွားတာလားအခြေခံကဘာကိုခွာလိုက်တာအဲပြိညာကိုခွာလိုက်တာအားအားကြောင့်လို့နံပါတ်1ကပြိတ္တများကြီးဥစဉ်တို့ပြိဿသမုပ်ဘက်ကိုအခြေမခံရပါလားအခြေခံရပါလား နံပါတ်2ကပြညာပရမတ် क्वे အောင်調査ရမယ်ယုံ ན་ क्वे အောင်調査ရမယ်နံပါတ်3ကနံပါတ်4ကပြန်မှနေမဲ့ဦးစင်းမဲ့ပြောတော်မယ်เนาะပရိတ်သတ်အရှုခံနဲ့အရှုညာတဲအောင်調査ရမယ်နံပါတ်5ကသစ္စာဆိုင်အောင်調査ရမယ်ဒီအချက်တွေ ਨੇ ပြည့်စုံမယ်ဆိုရင်နေဘံကိုမရောက်ပါလားရောက်ပါလားအဲ့တော့မင်းမီးတို့နေဘံကိုမရချင်းလားရချင်းလား ญาติญูจิบา샤ยะเมเตย่า샤ยะเมไม่ตูรัวเยบาดิชานิเมไม่ติวุนี่บาชายะเมเตย่าชาบะมาตุปุมาตุปุมาตุဆိုတော့ခန္ဓာကဗဏ္ဍပါအာလုံပြောရအောင်ရူပခန္ဓာဝိညာဏခန္ဓာဣန္ဒရခန္ဓာဣန္ဒရယခန္ဓာဝိညာဏခန္ဓာခန္ဓာဗဏ္ဍပါအချင်းちょတော့ဘာနဲ့ဗာ အလုံ okay. းပြောရုံနံဖြစ်ပြက်ကဘာသစ္စာရှုတဲ့ញံကဘယ်သစ္စာထိတ်သွွားတာကဘယ်သစ္စာနောင်ခန္ဓာမလာတာကဘယ်သစ္စာအော်သစ္စာလေးချက်လဲဆိုင်အချင်းလဲစို့အလုံးမဲ့သားတို့၃ချိန်ခေါ်တော်ကြပါဦးသာသုသာသုသာသုခေအလုံးမဲ့ဓမ္မမိတ်ဆွေသူတော်စင်များကိုစိတ်နှပြကျမ်းမာချမ်းသာကြ၍ တိဘောဒေခနာမဆုံခင်မညံဖုန်ညံနိဗ္ဗာန်ကိုအတားအစီအပိတ်ပင်မရှိရလွယ်ရောက်လွယ်မြတ်မပြုတ်လွယ်နိုင်ကြတဲ့ပါရမီရှင်လောင်းသူတော်ကောင်းပေါင်းတွေဖြစ်ကြပါစေ။